1963ခုနှစ်ပထမဝါဆိုလာပြီကျော်၄ရက်9ရက်9လ2001ခုနှစ်သောဝိတရဇင်များနှင့်တရားနာပရိသတ်အပေါင်းတရားကောင်းများဟောနာချင်းယောဂယတိတရားတော်မှာအိန္ဒြေညီမြမှမေဖို့ရတရားဒေသနာသတိပဒံဓမ္မအိန္ဒြေညီမြမှမေဖို့ရတရားဒေသနာသတိပဒံဝိပဒနာတရားများအမျက်ထား၏မပြတ်မလတ်ရှုမှတ်ပါများအထောက်ကြသောယောဂီအပေါင်းတော်ကောင်းတို့သည်တရားဤမြင်မြန်တွေ့ကျင်ကြတယ်တရားဤမြင်မြန်တက်ကျင်ကြတယ်တရားတို့တရားမြတ်တွေကိုမြင်မြန်ရကျင်ကြတယ်ထို့ကဲ့သို့တရားဤမြင်မြန်တွေ့ဖို့တရားဤမြင်မြန်တက်ဖို့တရားတို့တရားမြတ်တွေမြင်မြန်ရဖို့အတွက်အိန္ဒြေညီမြမှမဲ့ဖို့ရကြောင်းတရားတို့ကိုတိုင်းနာจิตုံးပြီးတော့အားထုတ်သွားရမယ်လို့အထက်ကရာဆရာကြီးများဖွင့်ပြကြတယ်။ထို့ကဲ့သို့အိန္ဒိညီမြမေဖို့ရကြောင်းတရားကိုပါတို့တွင်6နံပါတ်ဖြစ်သောအိန္ဒိညီမြမှမေဖို့ရကြောင်းတရားဒီကကာရလေဆိုတော့ဘောဇင်္ဂနိသာအနုဘောဒနတာယဘောဇင်္ဂနံဘောဇင်တရားတို့ကိုဘောဇင်ကဏဘောဇင်တရားတို့ကိုအနုဘောဒနာတာယသလျော်စွာဖြစ်စေခြင်းဖြင့်သမ္မာဒိဋ္ဌိဝတ္တနာဉာဏ်ကိုပြည့်စည်စေ၏။ဘောအတ္တေကိုညီမျှထက်တန်းစေပါပေတော့၏။ဣတိတောဣဒ္ဓဝသနာဤစကားကိုတဂရစရိယောတဂရဆရာသည်။သာနေတိကံသာမတေဖွင့်ပြထားတော်မူခဲ့ပါပေတတိ။ဘောဇင်္ဂနိသဆိုတဲ့ပါဠိ၌ဘောဇင်္ဂဟူသောပါဠိပုဗ္ဗေဘောဇင်္ဂ၌ဂေါတိကတပုတ်အင်္ဂကတပုတ်ဂေါတိကပါလေဆိုတော့သစ္စာ၄ပါးတရားတို့ကိုကောင်းစွာထိုးထင်း၏သိကြောင်းတတိပညာစသောတရားအပေါင်းတွေဟာဘောတိလို့ဆိုရတယ်အင်္ဂအရာကတော့အစိတ်အစိတ်ဒီအင်္ဂပါပဲနပုတ်ပေါင်းလိုက်တော့ဘောဇင်ကသစ္စာလေးပါးတရားတို့ကိုကောင်းစွာထိုးထင်း၏တိကျံတတိပညာစသောတရားအပေါင်းတို့၏အစိတ်အစိတ်သည်အစိတ်အစိတ်ကိုဘောဇင်ကလို့ခေါ်တယ်။ဘာလို့ခေါ်တယ်လဲ။ဘောဇင်ကလို့ခေါ်တယ်။တနည်းအားဖြင့်ပြောရရင်တော့ဘောတိဆိုတာကသစ္စာလေးပါးတရားတို့ကိုကောင်းစွာသိမြင်ကြောင်းလောကုတ္တရာမဉ္ဇဏ်တိဘောတိအမည်ရပါလေ။အင်္ဂအရာကတော့အကြောင်းနှစ်ပုတ်ပေါင်းလိုက်တော့သစ္စာလေးပါးတရားတို့ကိုကောင်းစွာသိမြင်ကြောင်းလကုတ္တရာမဉ္ဇဏ်ဤအကြောင်းတရားသည်ဘောဇင်ကမြတ်မလူတော့ဘောဇင်မြတ်မလူတော့ဘယ်လိုခေါ်လဲဘောဇင်လို့ခေါ်ပါလေအဲ့ဒီဘောဇင်တရားတွေကိုလျော်စွာဖြစ်စေခြင်းလျော်စွာအားထုတ်ခြင်းဖြင့်ယောဂီတော်ရှင်များဝိပဿနာဉာဏ်တွေကိုပြည့်စည်သွားစေနိုင်ပါလေတဲ့အိန္ဒြေတွေကိုလည်းပဲညီမျှ၍ထက်တန်သွားစေနိုင်ပါတယ်။တို့ကဲ့သို့အိန္ဒြေတွေညီမျှသွားပြီးထက်တန်သွားပြီးဆိုရင်တရားတွေအမြန်တွေ့တရားတွေအမြန်တက်၍တရားတို့တရားများကိုအမြန်ဆုံးတွေ့သည့်ကိုရရှိသွားနိုင်ကြပါတယ်။ဘောဇင်ဆိုတဲ့ဇာကနေစပြီးတော့ဖျားရှင်ကိုယ်တော်မြတ်တာဝတိပြည်မှာဇေတောယောင်မတရေကျောင်းကျင်တရေကျောင်းတွင်တရင်သုံးစဉ်ကာလရရှင်ကိုယ်တော်မြတ်စေတဝန်ကျောင်းမှာတရင်တောင်းတော်မူစဉ်ယန္တဘာတိမြတ်စွာဘုရားဓမ္မသို့လာရောက်၍မြတ်စွာဘုရားကိုလျှောက်ထားတယ်။ဘယ်လိုလျှောက်ထားသလဲ။ဘောဇင်္ဂဘောဇင်္ဂတိဗန္တိဟောသန္တိကိတ္တဝတ္တနုကောဗန္တိဘောဇင်္ဂတိဟောသန္တိဗန္တိဘောနာချသံသကားကုန်၏ပြည်စုံကြောကြာဟောရှင်တော်မြတ်ဘုရားဘောဇင်္ဂဘောဇင်္ဂတိဘောဇင်ဘောဇင်ရဲ့လို့သန္တိပြောဆိုပြီးတော့နေကြပါသည်ဗျာ။သန္တိဘုန်းတော်ကြည်ထောင်ဝိသမြတ်စွာဘုရား။ကိတ္တဝတ္တအဘယ်မြဖြင့်ဘောဇင်္ဂတိဘောဇင်ရဲ့လို့ဘောသန္တိမြုပ်တော်ဆွာပါကုန်သနီးမြတ်စွာဘုရား။မြတ်စွာဘုရားဘောဇင်ဘောဇင်ရဲ့လို့ပြောဆိုအပ်ပါတယ်ဗျာ။အဘယ်မြဖြင့်အဘယ်ကြောင့်ဘောဇင်လို့ပြောရပါတယ်ဗျာလို့ယန္တဘာမှဘုရားကိုယ်တော်မြတ်ထံလာရောက်ပြီးလျှောက်သလားမလျှောက်ပါလားသုခာမဘုရားကိုယ်တော်မြတ်ကအမိတ်ရှိတယ်
လိုမရှိတတ်တဲ့ဘောဓာယသံဝတ္တန္တိတိကောဘိက္ခုတတ္တမဘောသင်္ကာတိဥစ္စန္တိဘိက္ခုจิตายံဘောဓာယနိဗ္ဗာန်ကိုသိစေခြင်းကြောင့်သံဝတ္တန္တိတိတ္တဘာဝေကောဟိဣတိတ္တမထို့ကြောင့်မို့လို့ဘောသင်္ကာတိဘောသင်ဟူ၍ဩဇံတိကာသမတိမိတ်ဆိုတော်မူပါပေကုန်တတိခေတယံနိဗ္ဗာန်ကိုသိခြင်းအကျိုးငါဖြစ်တတ်သောကြောင့်ဘောဇင်လို့ခေါ်ရတယ်လို့ဘုရားကိုယ်တော်မြတ်မှဤအတိုင်းအမိတ်ရှိလိုက်တလားမရှိလိုက်ပါလားနိဗ္ဗာန်ကိုသိခြင်းအကျိုးငါဖြစ်တတ်သောတရားတွေဟာဘောဇင်တရားနိဗ္ဗာန်ကိုသိခြင်းအကျိုးငါဖြစ်တတ်သောတရားတွေဟာဘာတရားတဲ့တော့ဘောဇင်တရားဒါကြောင့်နိဗ္ဗာန်ကိုသိခြင်းရင်နိဗ္ဗာန်ကိုမြင်ခြင်းနိဗ္ဗာန်ကိုရခြင်းရင်ဘောဇင်တရားတွေကိုပွားရတယ်ဘာတရားတွေကိုပွားရလဲဘောဇင်တရားကိုပွားရတယ်အဲ့ဒီဆိုကြည့်မယ်နိဗ္ဗာန်ကိုပင်သိအပ်လျင်ဘောဇင်ခေါ်ရသည်နိဗ္ဗာန်ကိုပင်သိအပ်လျင်ဘောဇင်ခေါ်ရသည်ထိုဘောဇင်တရားတွေကိုဣမိယတန်တမတယောစွာဖြစ်စေခြင်းဖြင့်ဝိပဿနာဉာဏ်တွေကိုပြည့်စည်သောစေနိုင်ပါれတဲ့ဝိပဿနာယောဂီအပေါင်းတို့သည်ဝိပဿနာတရားတွေကိုပွားများအားထုတ်တဲ့အခါกายบาลလက်ကြည့်နီးနဲ့လည်းပဲခန္ဓာကိုယ်ဖြင့်ပြုလုပ်အထုတ်လို့မရဘူးအတန်ဒီသိကောင်းတဲ့အတွက်ဒါကြောင့်နှုတ်ဖြင့်လည်းတွတ်တွတ်ရွတ်ဆိုရည်လည်းပဲဝိပဿနာတရားကိုအထုတ်လို့မရဘူးဝိပဿနာတရားဘယ်လိုအထုတ်ရလဲစိတ်ဖြင့်သာလင်ပြုလုပ်အထုတ်ရတယ်ဘာနဲ့ပြုလုပ်အထုတ်ရမှာတဲ့လဲစိတ်ဖြင့်သာလင်ပြုလုပ်ပြီးတော့အထုတ်ကြရတယ်ဒါကြောင့်မလို့စိတ်ဖြင့်သာလျှင်ပြုလုပ်အားထုတ်ရတဲ့အလုပ်ဒီအလွန်တရာမှနဲ့လဲနဲ့နဲ့ခက်လဲခက်ခဲအလွန်တရာမှလည်းပဲတိမ်မွေ့တလားမတိမ်မွေ့ပါလားတိမ်မွေ့ပါတယ်စိတ်နဲ့ပြုလုပ်ရတဲ့အလုပ်ဟာစိတ်နဲ့အားထုတ်ရတဲ့အလုပ်ဟာအလွန်တရာနဲ့နဲ့ခက်ခဲ၍တိမ်မွေ့တာပါတယ်အပြည့်လို့လဲဆိုတော့ဒီစိတ်ဆိုတဲ့တရားဟာလည်းပဲသူအလိုရှိရာအာယုံများစီတို့သာလျှင်မကြခဏသွားရောက်သွားရောက်ပြီးတော့ကျက်စားနေကြပါတယ်ဝိပဿနာတရားတွေကိုရှုမှတ်ပါများအထုတ်တဲ့အခါမှာဝိပဿကယောဂီတီဝိပဿနာတရားကိုရှုတဲ့အခါမှာဒီစိတ်ကသူ့လိုရာအာယုံစီတို့သွားသွားပြီးတော့ကျက်စားနေတဲ့စကားကိုပို၍ပို၍လည်းပဲသိလာတတ်သလားမသိလာတတ်ပါလားစိတ်ရဲ့ကျက်စားရာအာယုံကဘယ်နေရာသွားတတ်တယ်လဲဘာပသမေရမတိမနောမနောစိတ်ကလေးဒီဘာပသမေမကောင်းဘူးရဲ့နေပဲ၌ပင်ရမတိပြောင်းဝေ့ပြီးတော့နေတယ်စိတ်ရဲ့အလိုတဘောကတော့မကောင်းတဲ့နေပဲမှသာပြောတာစိတ်ဒီကောင်းတဲ့နေပဲမှပြောသလားမကောင်းတဲ့နေပဲမှပြောသလားစိတ်ရဲ့တဘောအမှန်တန်ကိုပြောအမယ်ဆိုလို့ရှိရင်ပါပါသမိန်နဲ့မကောင်းတဲ့နေပဲ၌သာပြောပါပေ၏ဒါကြောင့်မလို့ပရိသင်တွေစိတ်ဟာဆိုလို့ရှိရင်တောင်းမြောက်ခဲ့သူဖြင့်အလွန်တရာလင်းမြန်းစွာအာရုံမျိုးမျိုးစီတို့ပြေးလွှားပြီးတော့ဆော့ကစားနေတတ်ပါတယ်စိတ်ကိုဆော့ထိန်ဖို့လည်းပဲထိန်ဆော့ဖို့လည်းပဲအလွန်တရာမှခက်ခဲတယ်စိတ်ကိုထိစားဖို့လို့ခက်ခဲသလားမခက်ခဲပါလားခက်ခဲပါပါဒါကြောင့်ရှုမှတ်မှုဆိုတော့ဝိပဿနာအမှတ်တရားဖြင့်သာလေနိုင်နေအောင်ထိလို့ရတယ်နိုင်နေအောင်စောင့်ရှောက်လို့ရတယ်တဲ့ဝိပဿနာတရားတွေဖြင့်သုံးမပြီးပြီးသုံးမနိုင်ပြီးဆိုလို့ရှိရင်ထိုစိတ်ကလေးဒီယဉ်ကျေး၍တိမ်မွေ့လာနိုင်ပါတယ်ဝိပဿနာတရားတွေဖြင့်ယဉ်ကျေးအောင်သုံးမပြီးသောစိတ်ဟာဉာဏ်သာအစစ်မှန်ဖြစ်တဲ့မချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာအတိရောက်အောင်ပြင်လင်းသူစိတ်ကလေးကပို့ပေးနိုင်သလားမပို့ပေးနိုင်ပါလားပို့ပေးနိုင်ပါတယ်ကောင်းစွာယဉ်ကျေးအောင်ဝိပဿနာတရားတွေဖြင့်ဆုံးမထားတဲ့ယဉ်ကျေးထားပြီးတဲ့စိတ်ကလေးဟာမချမ်းသာပို့ချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာသုံးတာအမှန်အတိအောင်ရောက်အောင်ဆောင်ရွက်ပေးနိုင်ပို့ဆောင်ပေးနိုင်တယ်တဲ့ဒေါနိကန္တလုဏယထာကာမနိပါတိနောဒေါနိကန္တလုဏယထာကာမနိပါတိနောစိတ်တံဓမ္မတောတာတုစိတ်တံတန္တသုခဝံဘောဓတရားနာပရိဒါဘောဟုတရာကောင်းတို့ဒေါနိကတာဆင်းကိုကြုံသိတဲ့ကဲ့သို့နိုင်နည်းခြင်းကလည်းအလွန်တရာလည်းပဲခက်ခဲပြီတသောလုံနာလျာကနဲ့လျာကနဲ့မပြတ်မဲ့ဆက်ဖြစ်ကြောက်လေ
မြောက်တော်ဘောတော်အောင်ပေါ်ပါလေအလုံးတရားလဲလင်ညာစွာဖြစ်ပေထားတော်ယထာကမ္မနိပါတိနောတောင်းမြောက်ကဲ့ဘောတံဃောကောင်းမြတ်ဘောကောင်းတောင်းမြောက်ကဲ့ဘောတံဃောကောင်းမြတ်ဘောကောင်းအာယုံမြို့မြို့၌ကျေသာတော်လာ၏နိဒပေထားတော်စိတ်ဓာတံလောရဲ့အသွင်တောစင်တမြဝါနရသိုက်ပါလာကြိုက်ခြင်းမကျင်တိုင်းမရိုက်ကျင်တိုင်းရည်ရည်နေသောဆရာကြီးကိုဓမ္မတော်ဝိပဿနာကျင့်ကြံချက်ဖြင့်ဓမ္မတော်ဝိပဿနာကျင့်ကြံချက်ဖြင့်ရိုက်နေတံပြီးယဉ်ကျေးအောင်ဆုံးမခြင်းသည်သာဓုအလုံးတရားမှကောင်းလာပါပြီတော့ဤသာဓုမချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာသို့ရောက်နိုင်သည်ဖြင့်အလုံးတရားမှကောင်းမြတ်လာပါပြီတော့ဤစိတ်တံအနမတကဘဝတန္တရာတချို့မှာသောကျင်၌သောရနေသောဆရာကြီးသည်တန်တန်ဝိပဿနာတန်ချက်ဖြင့်ရှင်ကြီးအားဆုံးမလိုက်သည်ရှိတော်ဒုက္ခဝံမေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာလို့ရအောင်ကောင်းသာလက်သည်ပုဇောင်းပေးတတ်ပါပေတော်တည်းတရားတဘောသည်အလုံးတရားမှလင်းမြန်တတ်ဖြစ်ပြီးတာနဲ့လည်းပဲချုပ်ပြောက်ချုပ်ပြောက်ပြည့်စည်သွားတတ်တယ်သူစိတ်ကိုအလုံးတရားမှနှိမ်နှင်းဖို့လည်းပဲခက်ခဲတယ်ခဲရင်တယ်တော့ဓမ္မရှိတဲ့စင်တွေကိုကျုံတွင်ပြီးတော့ဖမ်းတဲ့အခါမှာအလုံးခက်ခဲတယ်လို့ပဲဒီစိတ်ကိုလည်းပဲစောက်ထိန်ဖမ်းဖို့ဟာအလုံးတရားခက်ခဲလာတယ်ဘာကြောင့်တုံးဆိုတော့သူကကြားလို့တဲ့အာယုံစီတို့သာလေကြားရကြားရပြီးတော့ကျက်စားရပြေးလွန်ဆောက်ကစားနေတတ်တယ်ဒါကြောင့်မလို့ရိုက်နေတဲ့စိတ်မရင်ကျေးသောစိတ်ကလေးကိုဝိပဿနာစိတ်တန်ချက်တို့ဖြင့်ရိုက်နေပြီးတော့ရင်ကျေးအောင်သုံးမလိုက်မယ်ဆိုလို့ရှိရင်တော့သူစိတ်ကလေးရင်ကျေးသွားနိုင်တယ်။ပုဂ္ဂိုလ်တွေကိုမေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာတိအောင်ရောက်သွားအောင်သူရင်ကျေးတဲ့စိတ်ကလေးကပို့ဆောင်ပေးနိုင်သလားမပေးနိုင်ပါဘူးလား။နိုင်နိုင်ခဲစွာလင်းမြန်းလာ၍သူကြလိုရာကြတတ်ပါသည်။ဝိညာဏသောစေတယံကိုသာဘာရှု၍သုံးမပြီ၍ယဉ်ကျေးလိမ္မာသူဖြစ်လာသောချမ်းသာဆောင်ပေးတတ်ပါတည်းတဲ့။အကြောင်းစိတ်ဖြင့်ပြုလုပ်အားထုတ်ရတဲ့လို့ဟာအလွန်တရာစိတ်မွေ့နဲ့နဲ့ခက်ခဲလာတယ်။တခါတရံမှာစိတ်ဓာတ်တရားလည်းပဲကျဆင်းပြီးတော့နေတတ်တယ်။တခါတရံကျတော့လည်းပဲစိတ်ဓာတ်တွေအလွန်တက်ကြွပြီးတော့ပြန့်လွင်ပြီးတော့လည်းပဲနေတတ်သလားမနေတတ်ပါဘူးလား။အဲ့ဒီလိုတခါတရံမှာစိတ်ဓာတ်တွေကျဆင်းတခါတရံမှာစိတ်ဓာတ်တွေအလွန်တက်ကြွပြီးတော့နေတဲ့အခါမျိုးမှာအိန္ဒြေတွေမငြိမ်ညံ့တဲ့အတွက်တာကြောင့်တရားတွေမတက်ဘဲနဲ့တရားတွေမတိုးတက်ဘဲနဲ့တရားဥတရားမြတ်တွေမရဘဲနဲ့ဖြစ်နေတတ်ကြတယ်။အဲ့ဒီလိုစိတ်ဓာတ်တွေကျဆင်းပြီးတော့ပြင်းကြီးလာတဲ့အခါမျိုးရှုမှတ်၍ကောင်း၍အမှတ်တရားတွေရှုမှတ်ကောင်း၍စိတ်ဓာတ်တွေတက်ကြွပြန့်လွင်တဲ့အခါမျိုးတွေ၌သင်တရားတဲ့ဘောဇဉ်တရားတွေကိုအငြိအမြရှုမှတ်ပွားများစေခြင်းဖြင့်စိတ်တည်ငြိမ်မှုသမာဓိတွေကိုရအောင်အားထုတ်ကြရတယ်။သိလျားတဲ့ဘောဇဉ်တရားတွေကိုအညီအမျှရှုမှတ်ပွားများအားထုတ်ခြင်းဖြင့်စိတ်တည်ငြိမ်မှုသမာဓိရလာပြီဆိုလို့ရှိရင်ဖြင့်အိန္ဒြေတွေညီမျှသွားတဲ့အတွက်ကြောင့်အမြန်ဆုံးတရားတွေတွေ့အမြန်ဆုံးတရားတွေတက်၍တရားဥတ္တရများတွေကိုလည်းအမြန်ဆုံးတွေ့သည့်ရရှိသွားနိုင်ကြပါလေ။သိလျားလျောက်ပါ။သိလျောလျောက်ပါ။ဘောဇဉ်များမပြပွားရမည်။သင်လျော်လျော့ပါဘောဇင်များမပြပွားရမည်သင်လျော်လျော့ပါတဲ့ဘောဇင်တွေကိုမပြရှုမှပွားများအထောက်နိုင်ရင်အိန္ဒြေတွေညီမျှသွားရည်တရားတွေအများဆုံးတွေ့သည့်ပါဖို့ရှိပါတယ်တဲ့ဒီဘတ်တကယောဂီပုဂ္ဂိုလ်ဒီတရားရှုမှ၏ကောင်းလာတဲ့ပုဂ္ဂိုလ်များဟာစိတ်ဓာတ်များအလွန်တက်ကြွပြီးတော့ပြန့်ကျင်ပြီးတော့လည်းပဲနေတတ်တယ်။တရားတွေအတွေ့ကောင်း၏တရားတွေအမှန်ကောင်းလာတဲ့ယောဂီတိုင်းယောဂီတိုင်းဟာစိတ်ဓာတ်တွေဟာအလွန်တက်ကြွနေတတ်တယ်။စိတ်ဓာတ်တွေတက်ကြတဲ့အတွက်ကြောင့်စိတ်တွေမတည်ငြိမ်တော့ဘဲနဲ့ပြန့်လွင်မှုတွေဖြစ်နေတတ်တယ်။တရားဟောခြင်းနဲ့စိတ်တွေဖြစ်ပေါ်ပြီးတော့စိတ်ဖြင့်လည်းပဲတရားတွေဟောနေတတ်တယ်။ဆွေမျိုးညီကောင်မနမမိတ်ဆွေအပေါင်းအသင်းတွေကိုလည်းပဲဝိပဿနာတိပ္ပံတရားတွေအားထုတ်ဖို့ရာအတွက်အားထုတ်ဖို့လို့လည်းပဲစိတ်ဖြင့်လည်းပဲတိုက်တွန်းပြီးတော့လည်းပဲနေပေတတ်တယ်။အဲဒီလိုစိတ်နဲ့တရားဟောနေတာလေစိတ်နဲ့
တရားတို့ဖို့တိုက်တွန်းနေခြင်းသည်စိတ်ဓာတ်များတက်ကြွပြီးတော့ပြန့်လွင့်နေခြင်းပဲဖြစ်ပါတယ်။အဲဒီတော့စိတ်ဓာတ်များတက်ကြွပြီးတော့ပြန့်လွင့်နေတဲ့အခါမျိုးမှာခုလသင့်တရောတဲ့ဘောဇဉ်ကိုပွားရစိတ်ဓာတ်တွေတက်ကြွပြီးတော့ပြန့်လွင့်တဲ့အခါဘယ်ဘောဇဉ်တွေပွားရမလဲဆိုလို့ရှိရင်ဥပေက္ခတန်ဘောဇဉ်ရယ်တမာတိတန်ဘောဇဉ်ရယ်ပတ္တိတန်ဘောဇဉ်ရယ်ကြည်ဘောဇဉ်၃ပါးကိုပွားရမယ်။ဘောဇဉ်မနှစ်ပါးပွားရမယ်တဲ့လေ။ဆိုကြည့်မယ်တက်ကြွပြန့်လွင့်စိတ်မြင့်တော်ကဥပေက္ခသမာဓိပတ္တာတိဟောဤဘောဇင်သာတက်ကြွပြန့်လွင့်စိတ်မြင့်တော်ကဥပေက္ခသမာဓိပတ္တာတိပါဠိဘောဇင်သာဝိဘတ်တကယောဂီပုဂ္ဂိုလ်တို့သည်တခါတရံအကြောင်းအရာတွေဟာအကြောင်းတရားတွေဟာညီညွတ်ပြီးတော့တရားတွေအထူးမှလို့ကောင်းသွားတတ်ပါတယ်တခါတရံကြပြန်တော့လည်းပဲအကြောင်းတရားတွေကအမျိုးအမျိုးမညီမညွတ်၍တရားရှိမှလို့မကောင်းပဲလည်းပဲဖြစ်နေတတ်ပါတယ်တရားရှိမှလို့မကောင်းတဲ့ဝိပဿနာဉာဏ်တို့ရောက်သွားတဲ့အခါမှာလည်းပဲတရားတွေရှုမှတ်ပြီးတော့ရှုမှတ်လို့မကောင်းတာတွေလည်းပဲဖြစ်ရှိနေတတ်တာလည်းပဲရှိပါတယ်။ဝိပဿနာတရားတွေကိုရှုမှတ်ပွားများအထောက်ကြသောယောဂီပုဂ္ဂိုလ်တို့သည်စိတ်ဓာတ်များတက်ကြွပြန့်လင့်၍တရားရှုမှတ်လို့မကောင်းတဲ့အခါမှာခုနပြောခဲ့တဲ့ဥပေက္ခတန်ဘောဇဉ်တမာရိတန်ဘောဇဉ်ပတ္တိတန်ဘောဇဉ်တွေကိုပွားရပါတယ်။ရှိဥ္ဇာဥပ္ပခာတံဘောဇဉ်ဖြစ်အောင်ရှုမှတ်ပွားများပုံကိုပြောရမည်ဆိုရင်ဥပ္ပခာတံဘောဇဉ်ဖြစ်ကြောင်းတရားတွေက၅ပါးရှိတယ်ဥပ္ပခာတံဘောဇဉ်ဖြစ်ကြောင်းတရားကဘယ်နှပါးရှိတဲ့တော့ဥပ္ပခာဖြစ်ကြောင်းက၅ပါးရှိတယ်တတဝါတို့၌လစ်လျူရှုနိုင်ခြင်းသင်္ခါရတရားတို့၌လစ်လျူရှုနိုင်ခြင်းတတဝါသင်္ခါရတို့၌တက်မဲ့မောတဲ့ပုဂ္ဂိုလ်တွေကိုရှောင်ကျဉ်နိုင်ခြင်းတတဝါသင်္ခါရတို့၌လေလေရှုတတ်သူကိုပေါင်းသိနိုင်ခြင်းဥပေက္ခတံဘောဇဉ်၌လည်းပဲစွဲမြဲစွာသက်ဝင်ခြင်းဥပေက္ခတံဘောဇဉ်၌စွဲမြဲအောင်လည်းပဲအာထုတ်ခြင်းအင်္ဂါ၅ပါးနှင့်ညီညွတ်သွားပြီဆိုလို့ရှိရင်ဥပေက္ခတံဘောဇဉ်ဤဖြစ်၍အစင့်မီတဲ့ဥပေက္ခတရားတွေဥပေက္ခတံဘောဇဉ်ဤဖြစ်သွားနိုင်ပါတယ်ဒါကြောင့်ဥပေက္ခတံဘောဇဉ်ဖြစ်အောင်တတိကျပြီးတော့လည်းပဲပွားရသလားမပွားရပါလားဝိပဿနာယောဂီသည်စိတ်ဓာတ်တွေတက်ကြွလွန်၍စိတ်တွေပြန့်လွင့်နေတဲ့အခါမိမိရဲ့စိတ်ကဒုက္ခပဲဒုက္ခပဲအဖို့နှစ်ခုရှိဒုက္ခပဲဒုက္ခပဲအဖို့နှစ်ပါးတို့တွင်ဒုက္ခပဲ၌တာလေးအလေးထားပြီးတော့ဒုက္ခပဲ၌အလေးမထားတဲ့အတွက်တားကြောင့်ဒုက္ခဒုက္ခနှစ်ပါးတို့၌မညီမျှပဲဖြစ်နေတယ်ဒုက္ခဒုက္ခနှစ်ပါးသောအဖို့တို့ပဲ၌မညီမျှတဲ့အတွက်တားကြောင့်သူယောဂီဘာဖြစ်နေလဲစိတ်တွေတက်ကြွပြီးတော့ပြန့်လွင့်နေတာမနေပါဘူးလားအဲဒါစိတ်ဓာတ်တွေပြန့်လွင့်တက်ကြွနေတဲ့အခါမှာချမ်းသာနဲ့စင်ရဲဆိုတဲ့သဘာဝတရားတွေဟာရှိကြသမြဲပဲလို့အဲ့ဒီလိုနှလုံးသွင်းပြီးတော့ဒုက္ခဘက်သို့လည်းမရောက်စေပဲဒုက္ခဘက်သို့လည်းပဲမရောက်စေပဲမတက်ရောက်စေပဲမိမိရဲ့စိတ်ကိုအလယ်လတ်ထားပြီးတော့ရှုမှတ်သွားရတယ်အဲ့ဒီလိုအလယ်လတ်ထားပြီးတော့ရှုမှတ်သွားလို့ရှိရင်ဥပေက္ခတံဘောဇဉ်တွေဖြစ်ွားပြီးတော့တရားတွေရှုမှတ်လို့ကောင်းလာတဲ့အတွက်အိန္ဒိတွေညီမျှသွားရကတရားတွေအများဆုံးတက်သွားဖို့ရှိတယ်လားမရှိပါဘူးလားဒါကြောင့်မလို့ဥပေက္ခတဘောဆိုတာအလယ်လက်ဖြစ်အောင်ရှုနိုင်ခြင်းဥပေက္ခတဘောဆိုတာဘယ်လိုဖြစ်အောင်ရှုနိုင်ခြင်းပါလဲအလယ်လက်ထားပြီးတော့ရှုရမယ်စိတ်ဓာတ်တွေတကြပြန့်လွင့်နေပြီဆိုလို့ရှိရင်ဒုက္ခဘက်သို့လည်းမရောက်စေနဲ့ဒုက္ခဘက်သို့လည်းမရောက်သေးပဲနဲ့စိတ်ကိုအလယ်အလတ်ဖြစ်အောင်ထားပြီးတော့ရှုပွားနိုင်ဥပေက္ခတံဘောဇဉ်တွေဖြစ်ပွားပြီးတော့တရားရှုမှတ်လို့ကောင်းရင်အိန္ဒိတွေညီမျှသွားတဲ့အတွက်တရားတွေအများဆုံးတက်သွားဖို့ရှိတယ်တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်သာဝတိတိမုစေတုံရောင်မတတိကျောင်းမှာတရင်သုံးစဉ်ယန္တာတို့ကိုခေါ်ပြီးတော့ဘုရားကိုယ်တော်မြတ်အမိတ်ရှိတယ်ချက်သားယန္တို့ဥပမာတော်ကဟာရိစေတုံကျောင်းတိုက်တွင်၌မြတ်ဒီချင်းဒီတိရွက်ဒီတိခတ်တို့ကိုလူပေါင်းတို့သည်လာရောက်ပြီးတော့ယူဆောင်သွားလင်ဖြစ်စေလူပေါင်းတို့သည်အဲ့ဒီမြက်ဒီချင်းဒီတိခက်တရက်တွေကိုမီးရှို့လင်ဖြစ်စေလူပေါင်းတို့သည်စိတ်ကြိုက်အလိုရှိတိုင်းပြုလင်ဖြစ်စေ
ငါတို့သည်လူပေါင်းတို့သည်လာရောက်၍ငါတို့ကိုလူပေါင်းတို့သည်လာရောက်၍ယူဆောင်ကြ၏မြှို့ပြကြ၏အလိုရှိတိုင်းပြုလုပ်ကြ၏လို့တင်တို့ဟာဤကဲ့သို့သောစိတ်တည်ဖြစ်ပါသလားလို့ဘုရားကိုယ်တော်မြတ်ကရဟန်းတော်တို့ကိုအမိန့်ရှိသလားမရှိပါဘူးလားမရှိပါနဲ့မှန်လားပါဗျာပြီးတော့တို့ဘာမှမဖြစ်ပါဗျာဖြစ်တာရန်တို့ထို့သောမဖြစ်ခြင်းသည်ဘာကြောင့်ပါလဲလို့ဘုရားကိုယ်တော်မြတ်ကမေးခွန်းထုတ်လိုက်တယ်မေဂုံတရတောကမှာရန်တော်တို့ကမြတ်စွာဘုရားကိုပြန်လဲပြီးတော့လျှောက်ကြကြ။နာဤနာဤတံဗန္တိအတ္တဝါအတ္တနိယဝတိ။ဗန္တိဘုံတော်ချက်သောဘဂကောနေပြည်သောကြောကြဟုရှင်တော်မြတ်ဗျာ။ဤတံဤမြတ်ဤတင်းဒီတိရတိခက်တွေဟာ။နာတပိတော်တို့ဤအတ္တဝါကိုဒီလည်းပဲနာမဟုတ်ပါဗျာ။အတ္တနိယဝါကိုပိုင်ဒီလည်းပဲနာမဟုတ်ပါဗျာ။ဘုန်းတော်ကြီးအောင်မြတ်စွာဘုရားအဲ့ဒီကျောင်းဝိုင်းထဲမှာသရုံကျောင်းထဲမှာရှိအားတဲ့မြက်ဒီတင်းဒီတည့်ရတက်ခက်တွေကိုလူပေါင်းတွေလာရောက်ပြီးတော့ယူခြင်းယူမိချိုခြင်းချို့လုံးခြင်းလုံးခြင်းတာလုံးပစီဗျာအဲ့ဒီတင်းဒီတည့်ရဒီမြက်ဒီဟာတပိတော်တို့ရဲ့ကိုယ်လည်းမဟုတ်ဘူးတပိတော်တို့ရဲ့ကိုယ်ပိုင်လည်းမဟုတ်ပါဗျာလို့ရန်တော်တို့မှမြတ်စွာဘုရားကိုရှောက်သလားမရှောက်ဘူးလားကိုယ်ပိုင်လည်းမဟုတ်ကိုယ်စားလည်းမဟုတ်တော့သူတို့တွေဟာမြက်ဒီတင်းဒီရဲ့အပေါ်မှာမြက်ဒီတင်းဒီတည့်ခက်တည့်ရဒီအပေါ်မှာဘာမှတမဲမှုတွေမရှိဘဲနဲ့တောင်မြတ်ကဒုက္ခမှာဆက်လဲပြီးတော့မိတ်ကြတဲ့ခြေသားရန်တို့ဒီအတိုင်းပဲရုပ်တရားလည်းပဲတင်တို့ရဲ့ဥစ္စာမဟုတ်ဘူးဝေဒနာတရားတွေသိညာတရားတွေသင်္ခါရတရားတွေဝิญญาณတရားတွေအာရိခန္ဓာငါးပါးတရားတွေတင်တို့ရဲ့ဥစ္စာမဟုတ်ဘူးဒါကြောင့်မလို့ရုပ်တရားကိုလည်းပယ်နိုင်အောင်လုပ်ကြကုန်လို့ရုပ်တရားကိုပယ်နိုင်အောင်အထုတ်ကြကုန်လို့ဝေဒနာသိညာသင်္ခါရဝิญญาณတရားတွေကိုလည်းပယ်နိုင်အောင်အထုတ်ကြပေးကုန်လို့ရုပ်တရားဝေဒနာသိညာသင်္ခါရဝิญญาณတရားတွေကိုပယ်နိုင်လို့ရှိရင်ဒီတင်တို့ဟာစီပါရီဖြစ်လိုက်မယ်ချမ်းသာခြင်းငါဖြစ်ပေလိုက်မယ်လို့ဘုရားကိုယ်တော်မြတ်မှာဟောခဲ့သလားမဟောခဲ့ပါဘူးလားအဲ့တော့ခန္ဓာငါးပါးတရားတွေကိုပယ်နိုင်အောင်အာထုတ်ကြလို့ဆိုတာဟာကေတံမှုတဏ္ဍာတရားတွေကောင်းအောင်လက်လူရှုရည်လက်ကျင်ညာကျင့်သုံးကြလို့ဘုရားကိုယ်တော်မြတ်ဆိုလို့ရရောက်တယ်ကေတံမှုဆိုတဲ့တဏ္ဍာတရားတွေကောင်းအောင်လက်လူရှုပြီးတော့ကျင့်သုံးအာထုတ်ရမယ်လို့ဘုရားကိုယ်တော်မြတ်ဟောရရောက်သလားမရောက်ပါဘူးလားအဲ့လိုမိမိတို့ရဲ့အချုပ်ခံဖြစ်သောယုဒ္ဓမနန္ဒမတရားတွေအပေါ်မှာလစ်လူရှုပြီးတော့ရှုမှတ်ပွားများအထုတ်သွားနိုင်လို့ရှိရင်ထိုရန်တော်တို့ကိုမြတ်စွာဘုရားဘယ်လိုမိတ်ရှိလိုက်တယ်လဲတံဟောပိနာဟိတာယဒုက္ခယဘဝိတတိတဲ့တံဒုက္ခလာတော်ငါဘုရားမိတ်ရှိခဲ့တဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လောကောင်းရတဲ့တရားတွေကိုဟောသင်ဖြစ်တာတို့သည်ပိနာကောင်းသောဘုရားကုန်သည်ရှိသောဣဒ္ဓယာဇိဝတိခြင်းက၎င်းသူကာယချမ်းသာခြင်းက၎င်းဘဝတတိကောင်းစမသိဖြစ်ပေလိမ့်မည်ဣတိဣဒ္ဓဣဒ္ဓဝသနာဤ၎င်းကိုဘဗ္ဗဘုန်းတော်ချပါသခင်တမညဘုရားရှင်ကိုရောမြတ်ကြီးတည်အောသံကရုဏာจิตာပညာဖြင့်ကောင်းစမသိဟောကြားတော်မူခဲ့ပါဖြင့်တည်ဒါကြောင့်စိတ်ဓာတ်ဒီအလွန်တရာတက်ကြွပြန့်လွင့်နေတဲ့အခါမှာဒုက္ခဒုက္ခအဖို့နှစ်ပါးတို့တွင်အညီအမျှထား၍အလယ်လတ်ထားပြီးတော့ရှုမှတ်ပွားများအထောက်သွားရင်ဥပိ္ပကသံဘောစဉ်တွေဖြည့်၍အိန္ဒိဒီညီမြသွားတဲ့အတွက်တရားတွေကိုတက်သွားဖို့ရှိပါသလားမရှိပါလားရှိပါတယ်ဗျာဆိုကြည့်ဒုက္ခဒုက္ခနှစ်ဖို့မြတ်ညီမြထားကရှုပါလျင်ทุกข์ทุกข์นะพ่อเมียญีญะทากาชุบวาลิงปุพพคาโพสิธรรมเป็นตื่นตื่นผิดเหยตยาเมียนปุพพคาโพสิธรรมเป็นတွင်တွင်ဖြစ်၍တရားမြင်တခါတည်းဟန်ကြတယ်လေဝိပဿနာယောဂီပုဂ္ဂိုလ်တွေဟာစိတ်ဓာတ်တွေအလွန်တက်ကြွပြီးတော့နေတယ်အဲလိုစိတ်ဓာတ်တွေတက်ကြွနေတဲ့ပုဂ္ဂိုလ်ရဲ့စိတ်သည်ဘာဖြစ်တတ်တယ်လွန်ခဲ့ပြီးတော့အတိတ်ကရှုမှတ်၍ကောင်းခဲ့ဘူးတဲ့အာယုံအမျိုးမျိုးတွေနေ့ရှေ့ကိုလာမဲ့တွေ့ကြုံတတ်တန့်ဖြစ်တော့အနာဂတ်အာယုံတွေစီတော့တခါတည်းမှာပြေးသွားပြီးတော့ပြန့်လွင့်နေတတ်သလားမလွင့်တတ်ပါဘူးလားအတိတ်ကအာယုန်စီတို့လည်းပဲပြန့်လွင့်နေတတ်တယ်အနာဂတ်အာယုန်စီတို့လည်းပြေးသွားပြီးတော့ပြန့်လွင့်နေတတ်တယ်ထိုကံမျိုးမှာထိုကဲ့သို့ပြေးလွှားနေတဲ့ပြန့်လွင့်နေတဲ့စိတ်တွေကို
ဖြစ်ပေါ်တဲ့အချိန်လိုက်ပြီးတော့ရှုသွားရတယ်။ပြန်လွင်တော့ပြန်လွင်တယ်ပြန်လွင်တယ်ကြံစီတော့ကြံစီတယ်ကြံစီတယ်စိတ်ကူးတော့စိတ်ကူးတယ်စိတ်ကူးတယ်သတိရခြင်းရှုရသလားမရှိရဘူးလား။ဒီနေ့တော့ရှုမှအမြဲတမ်းဖြစ်တဲ့အမှတ်အယုန်တွေကိုလည်းပဲအမြဲတမ်းပြန်လည်ပြီးတော့ပြစ္ဆုတ်ပန်တက်အောင်မှတ်နေရသေးတယ်။ရှုမှနေကြအမှတ်တွေကဗာတွေတဲ့လေဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်စတဲ့ရှုမှအမြဲအယုန်တွေကိုလည်းပဲပြစ္ဆုတ်ပန်တက်အောင်ရှုကြရတယ်။အဲဒီလိုရှုခံတရားတွေကိုပြစ္ဆုတ်ပန်တဲ့အောင်ရှုမှတ်သွားနိုင်ပြီဆိုလို့ရှိရင်တမာရိတံသောစင်ဒီဖြစ်ပါပြီးတဲ့အတွက်ကြောင့်ဖြစ်ပါလာနိုင်တဲ့အတွက်အိန္ဒိရီကြီးမြတ်သွား၍တရားတွေကိုတက်သွားဖို့ရှိသလားမရှိပါဘူးလားရှိပါပါဘုရားအဲဒါကြောင့်တမာရိတံသောစင်ဒီလည်းဖြစ်အောင်လည်းရှုပါရတမာရိတံသောစင်ဖြစ်ကြောင်းတရားတွေကလည်းအလွန်များတယ်ဝတ္ထုစင်စေအိန္ဒိရီမြတ်စွာလိမ္မာနိမိတ်တာဘက်ကနိဂဟံတမ္ပာတဥပေက္ခနေပြန်လွင်သူချင်းကြည်ကြည်ရှင်ကသာနာဝိမောဝိမောလောသာနာတိမောတိမောလောပြာရောက်တိတိသတ္တဗာတမ္မာတမ္ပောတမ္မာရိတံဘောဇဉ်ဖြစ်ကြောင်းတရားတစ္ဆတ္တဗာရှိတယ်တမ္မာရိတံဘောဇဉ်ဖြစ်ကြောင်းတရားဘယ်နှပါရှိတဲ့လဲကိုယ်ရင်းကိုယ်ပဝတ္ထုများကလည်းပဲသန့်ရှင်းစင်ကြယ်ရတယ်အင်းဒီ၅ပါးကလည်းညီညာရတယ်ကိုယ်ရင်ကဘာဝတ္ထုများကလည်းတန်ရှင်းရခြင်းအင်းဒီ၅ပါးကလည်းညီများရခြင်းကတိုင်းနမေအတုပနမေတို့၌လည်းပဲလိမ္မာရခြင်းဘာဝနာစိတ်တွေကိုလည်းပဲကြီးမြတ်တဲ့အချိန်ကမှကြီးမြတ်ရခြင်းဘာဝနာစိတ်တွေကိုနှိမ်ချတဲ့အချိန်ကလည်းပဲနှိမ်ချရခြင်းဘာဝနာစိတ်တွေကိုရှင်လန်းစေတဲ့အချိန်ကလည်းရှင်လန်းစေရခြင်းဘာဝနာစိတ်တွေကိုလစ်လူရှုတဲ့အချိန်ကလည်းပဲလစ်လူရှုရခြင်းစိတ်မတည်တဲ့ပုဂ္ဂိုလ်တွေကိုလည်းကြောင်းခြင်းရစေစိတ်ကြည်ကြည်မှုရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲပေါင်းသိရခြင်းဇန်တရားဝိမောကတရားတွေကိုလည်းပဲသိခြင်းရခြင်းတမာရီတမောသင်တရားနဲ့လည်းဆွဲမြဲစွာသက်ဝင်ရခြင်းအလုံး၁၁ပါးအလုံး၁၁ပါးနဲ့လည်းအဲ့ဒီ၁၁ပါးနဲ့ညီညွတ်အောင်ပြည့်စုံအားထုတ်သွားနိုင်လို့ရှိရင်ဖြင့်တမာရီတမောသင်တွေကောင်းစွာပြည့်ပြီးတော့အစင့်မီတဲ့အစင့်မြင့်တဲ့တမာရီဘောဇင်တွေဖြစ်သွားနိုင်ပါတယ်အဲ့ဒါတမာရီတံဘောဇင်ဖြစ်အောင်လည်းပဲယောဂီဟာရှုပွားရတမာရီဖြစ်မှလည်းပဲပေါ်ခိုက်ပေါ်ခိုက်အရှုကံအာရုံတွေ၌လည်းပဲပြစ္ဆုတ်ပန်တဲ့အောင်မှတ်လို့ရသွားနိုင်သလားမရနိုင်ပါဘူးလားအဲ့တမာရီဖြစ်မှလည်းပဲပြစ္ဆုတ်ပန်တဲ့အောင်အရှုကံအာရုံတွေပေါ်တိုင်းပေါ်တိုင်းရှုမှတ်လို့ရအဲ့တော့ပြစ္ဆုတ်ပန်တဲ့အောင်အမှန်တိုင်းကိုမှတ်လို့ရပြီပြစ္ဆုတ်ပန်တဲ့အောင်ရှုမှတ်လို့ရပြီဆိုလို့ရှိရင်ထိုယောဂီဘာဖြစ်လာသလဲအမှန်တရားတွေကိုသိသိလာတယ်ဘာတရားတွေကိုသိသိလာပါလဲအမှန်တရားကိုသိမှသာတစ္ဆာကိုသိတယ်လို့ခေါ်ရတယ်အမှန်ကိုသိမှတစ္ဆာကိုသိတာတစ္ဆာကိုသိမှသာလင်းသန္တရာဝိကသန္တရာဝတ္တကမှာလွမြောက်တော့မှာတစ္ဆာကိုမသိသေးဘူးဆိုသန္တရာဝတ္တကမှာလွမြောက်နိုင်မလားမလွတ်နိုင်ပါလားဒါကြောင့်တစ္ဆာတရားတွေကိုမသိလို့ရှိရင်သန္တရာဆင်းရဲနိုင်လည်းအမြဲတမ်းကျင်လည်ရလိမ့်မယ်လို့ဘုရားကိုယ်တော်မြတ်လည်းပဲမိန့်ကြားခဲ့တယ်ဘုရားရှင်ကိုယ်တော်မြတ်ဝိသီတိုင်းကောတိကာမယောမသရင်သုံးစီရံတော်တို့ကိုမိတ်ကြားတယ်။ဘလို့မိတ်ကြားလိုက်တယ်လဲသတောင်းနာဘေကဝေအရိယသစ္ဆာနာအနုအရိယသစ္ဆာနာအနန္တဘုဒ္ဓအပတိဝေဒာဧဝမိတံဒီကမတ္တနာတန္တဝိတံတန္တရိတံမမိဇေဝတုံမကိစ္စာခြေတယံတော်သစ္စာလေးပါးတရားတို့ကိုအလျောစွာမသိခြင်းကြောင့်ထိုတည်း၏မသိခြင်းကြောင့်ငါဘုရားသည်၎င်းသင်တို့သည်၎င်းရှင်မြစ်သာသောသန္တရာကာလပတ်လုံးမှာတပုံမှတပုံသို့သိရလည်းပဲပြီးသွားရလေသည်တပုံထဲ၌လည်းပဲအထက်ထက်သိရကျင်လည်ရပြီလို့ဘုရားကိုယ်တော်များဟောခဲ့တာမဟုတ်ခဲ့ပါဘူးလားဒါကြောင့်ယောဂီတတော်စင်ဟာသစ္စာတရားတွေကိုသိအောင်အထောက်ရသစ္စာတွေကိုသိအောင်အထောက်ဖို့ဆိုတော့ကိုယ်လည်းပြောခဲ့တဲ့အတိုင်းသမာဓိဖြစ်အောင်ပေါ်ခိုက်ပေါ်ခိုက်ရှုကံအောင်ဒီမှာပြစ္ဆုတ်ပန်တက်အောင်မှတ်နေရသလားမမှတ်နေရဘူးလားအဲ့လိုပြစ္ဆုတ်ပန်တဲ့အောင်ကျွမ်းသွားနိုင်ပြီဆိုလို့ရှိရင်တမာရီတန်သောစဉ်ဖြစ်ပွားသွားတဲ့အတွက်ကြောင့်အင်းဒီနေကြီးမြသွား၍တရားတွေတက်သွားဖို့ရှိပါသလားမရှိပါဘူးလားအမိဆိုကြည့်မယ်ဖြစ်ခတ်ယုံနံပြစ္ဆုတ်ပန်အမှန်တဲ့အောင်ရှုပွားလျင်တမာရီဘောစဉ်အမှန်ပင်တွင်တွင်ဖြစ်၍တရားမြင်တိကတယနေယကုကနာအိန္ဒိရိညီမြမမဘုရားကြောင့်တရားနာ၏ကျောင်းနာမှာဖြစ်သောအိန္ဒိရိညီမြမမဘုရားကြောင့်တရားကိုဟောနာကြီးညွတ်ခဲ့ရသည်ဖြင့်တို့တရားအတေသနာတော်တိုင်း
လိုက်နာကျင်သောဘောမြာထုတ်နိုင်ကြပြီတကားလမိတို့တွေလိုကြာတော်တာအနိတယမြတ်တို့ကပန်စင်ရသောမတရားကိုတရားနိဗ္ဗာန်တရားတော်မြတ်ကိုလွယ်ကူသောကျင့်ဖြင့်လင်းမြတ်သောဆက်ရာ၍နိဗ္ဗာန်တရားပင်အတိအတိကိုစီကိုငါမြမပြုနိုင်ကြပါစေကုန်တတိသံဃာ63ခုနှစ်ပထမဝါဆိုလပိကျော်5ရက်ဆယ်ရက်ကုဏလ2000ခုနှစ်အင်္ဂါနေ့၌ယောဂိတရဇင်များနှင့်တရားနာပရိသတ်အပေါင်းတော်ကောင်းများဟောနာကြီးညွှန်ရသည့်တရားတော်မှာအိန္ဒိရိညီမြမမက်ဖူရတရားဒေသနာသတိပဋ္ဌာန်ဝိပဿနာတရားများကိုရှုမှတ်ပါများအထောက်ကြသောယောဂိပေါင်းတော်ကောင်းတို့သည်တကားတရားမှာတရားတွေအတွေ့အကြုံစိတ်ဓာတ်တည်တက်ကြွပြီးတော့ပြန့်လွင့်နေတာတွေလည်းရှိတတ်ပါလေတကားတရားကြတော့တရားတွေရှုမှတ်ရတာမကောင်းတဲ့အတွက်ကြောင့်စိတ်ဓာတ်တည်ကျဆင်းသွားတဲ့အခါမျိုးတွေလည်းရှိတတ်ပါလေတရားရှုမှတ်တာတရားတွေမကောင်းရင်စိတ်ဓာတ်တည်တက်ကြွပြန့်လွင့်နေတဲ့အခါမှာစိတ်ဓာတ်တည်မြင့်မားလာတဲ့အခါမှာဘောဇင်တရားတွေကိုသိလျော်သလိုပွားများအထုတ်နိုင်သွားလို့ရှိရင်ဖြင့်အင်းဒီဒီညီမြသွားတဲ့အတွက်တရားတွေအမြန်တွေ့တရားတွေအမြန်တက်၍တရားတို့တရားများကိုရရှိသွားဖို့ရှိပါတယ်။တရားမလို့စိတ်ဓာတ်တွေတက်ကြွပြန့်လွင့်နေတဲ့အခါဘောဇင်3ပါးကိုပွားရမယ်။ဘောဇင်ဘယ်နှပါးကိုပွားရမယ်လဲ။3ပါးကိုပွားမယ်။ပြုစောကြည့်လိုက်ပါ။တက်ကြွပြန့်လွင့်စိတ်ကြွပြန့်လွင့်စိတ်မြင်သောအခါသုဘေကာသမာဓိပတ္တတိဘောဟိဘောဇင်သာတဲ့ကြောပြန့်လွင့်စိတ်ညင်သောကသုဘေကာသမာဓိပတ္တတိဘောဟိဘောဇင်သာဒီဘက်တကယောဂီပေါင်းတို့သည်တကားတရားတရားတွေအမှတ်ရတာအတွေ့ကောင်း၏စိတ်ဓာတ်များတက်ကြွပြန့်လွင့်နေတတ်တဲ့အတွက်ရှုမှတ်လို့မကောင်းတဲ့အခါပတ္တိတံဘောဇဉ်တွေဖြစ်ပေါ်အောင်ရှုပါရပါတယ်ပြန့်လွင့်နေတဲ့တက်ကြွနေတဲ့တက်ကြွပြန့်လွင့်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာကြောင်းကြပူပန်မှုတွေလည်းပဲရှိနေတတ်ပါတယ်ဘယ်လိုကြောင်းကြပူပန်မှုတွေဖြစ်တတ်တယ်လဲယခုရှုမှတ်မှုပြည်စုံနေခြင်းရှုမှတ်မှုကောင်းနေခြင်းတို့ဟာနောင်အခါများပြက်များပြက်သွားဥမှလားပြည်စုံမြဲကောင်းမြဲတို့၌လည်းပဲတိမတိနိုင်ပါမလားစသည်အားဖြင့်ကြောင်းကြပူပန်မှုတွေများနေတတ်ကြတယ်ထိုကမျိုးမှာကြောင်းကြပူပန်မှုတွေကိုလုံးဝနှလုံးမသွင်းတော့ဘဲနဲ့တရားရှုမှတ်ရေးကောင်းခြင်းတရားရှုမှတ်ရေးမကောင်းခြင်းတို့သည်သူ့အကြောင်းနဲ့သူဖြစ်ကြ၍ကိုယ်ကကောင်းကျင်တိုင်းလည်းပဲကောင်းကျင်မှကောင်းတာပဲလို့နှလုံးသွင်းပြီးတော့ကိုရောစိတ်ပါအင်းငိမ့်စွာထား၍ရှုမှတ်သွားနိုင်ကြမည်ဆိုလို့ရှိရင်ဖြင့်ပတ္တိတံဘောဇဉ်ဤဖြစ်ပွား၍အင်းဒီဒီညီမြသွားတဲ့အတွက်တရားတွေတက်သွားဖို့ရှိနိုင်ပါသလားမရှိနိုင်ပါဘူးလားရှိနိုင်ပါဘူးတရားမလို့ကိုရောစိတ်ပါအင်းငိမ့်စွာထားတတ်ဖို့လိုအပ်တယ်ပူပန်မှုတွေကြောင်းကြမ်းမှုတွေမထားဘဲနဲ့ကိုရောစိတ်ပါအင်းငိမ့်စွာထား၍ရှုမှတ်ပွားများသွားနိုင်ရင်တော့ဖြင့်ပတ္တိတံဘောဇဉ်ဤဖြစ်ပွားသွားနိုင်ပါれသူပတ္တိတံဘောဇဉ်ဤဖြစ်ပွားသွားပြီဆိုလို့ရှိရင်အိန္ဒိရိညီမြသွားတဲ့အတွေ့တရားတွေအမြန်တွေ့တရားတွေအမြန်ပဲတက်သွားမှုရှိပါれပတ္တိတံဘောဇဉ်ဖြစ်နိုင်ဖို့အတွက်အကြောင်းတရားတွေကလည်းပဲပြည့်စုံဖို့လိုအပ်သေးတယ်ပေါ့ပတ္တိတံဘောဇဉ်ဒီအကြောင်းတရားတွေကမွန်မြတ်တဲ့ဘောဇဉ်ကိုလည်းပဲမှီဝဲရခြင်းချမ်းသာသောဥဒ္ဓတိကိုလည်းပဲမှီဝဲရခြင်းချမ်းသာတဲ့ဣရိယာပုတ်တွေကိုလည်းပဲမိဝဲရခြင်းအလယ်လမ်း၌တည်ရှိသောလုံလဝိရိယလည်းပဲရှိရခြင်းပူဝံတတ်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲရှောင်ကျဉ်နိုင်ရခြင်းအင်းငိမ့်တဲ့ပုဂ္ဂိုလ်တွေအင်းငိမ့်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲပေါင်းသင်းဆက်ဆံရခြင်းပြီးတော့ပတ္တိတံဘောဇဉ်၌လည်းပဲဆွေးမြေ့စွာတက်ဝင်အောင်ကြိုးစားပြီးတော့ပွားများအထောက်ရခြင်းအင်းကခုနှစ်ချက်
ပါရိသံဘောဇဉ်ရှိကြောင်းအင်္ဂါ9ချက်တွေနှင့်ပြည်စုံညီညွတ်အောင်အာထုတ်သောနိုင်ကြသည်အင်္ဂါ9ချက်တွေနှင့်သံဘောဇဉ်အစဉ်မြင့်၍ပါရိသံဘောဇဉ်ဤအကောင်းသောတဲ့အတွေ့အင်းဒီတိညီမြတ်သွားဖို့ရှိပါတယ်အောင်းသောတဲ့အတွေ့အင်းဒီတိညီမြတ်သွားဖို့ရှိပါတယ်အဲကြပါရိသံဘောဇဉ်ဖြစ်ကြောင်းတရားတွေကိုလည်းပဲမှတ်မိလက်အောင်လင်္ကာလေးစီထားတဲ့ပူဇော်ကြည့်ပါမြတ်ဘောဇဉ်မီမြတ်ဘောဇဉ်မီယာတိဥတုမာယာတိဥတုမာမြတ်ဘောဇဉ်မီမြတ်ဘောဇဉ်မီယာတိဥတုမာဣရိယာပတ္ထသုခကိုတံဣရိယာပတ္ထသုခကိုတံလေလလုံးလာပူဇသူခွာလေလလုံးလာပူဇသူခွာဣဉ္ဉ္သူပေါင်းอยู่ဒီမုတ်ပါအင်းငိမ့်သူပေါင်းอยู่ဒီမုတ်ပါပတ္တတိဖြစ်ဤခုနှပြပတ္တတိဖြစ်ဤခုနှပြမြတ်ပတ္တိတံဘောဇဉ်ဖြစ်ကြောင်းဘယ်နှပါပါလဲလဲပါပါခန္ဓာပါရှိတယ်အဲ့ဒီတဲကနံပါတ်၄မုံမြတ်တော့မုံမြတ်တော့ခဲဝဲဘောဇင်ကြီးကိုလည်းမိဝဲရမှလည်းပဲကိုရောစိတ်ပါငြိမ်းမှုရတယ်ကျန်တာတဲ့ဥတုတွေကိုမိဝဲရမှလည်းပဲကိုရောစိတ်ပါငြိမ်းမှုတွေရနိုင်တယ်ကျန်တာတဲ့ဣရိယာပုတွေကိုမိဝဲရမှလည်းပဲကိုရောစိတ်ပါငြိမ်းမှုတွေရတယ်အလယ်လိုက်၌တည်ရှိသောလုံလဝိရိယရှိမှလည်းပဲကိုရောစိတ်ပါငြိမ်းမှုတွေရတယ်ပူပန်တတ်တဲ့ပုဂ္ဂိုလ်တွေကိုရှောင်ကျဉ်နိုင်မှလည်းပဲကိုရောစိတ်ပါအငြိမ့်မှုတွေရတယ်။အငြိမ့်တဲ့ပုဂ္ဂိုလ်တွေကိုပေါင်းသိဆက်ဆံဝင်ရမှလည်းကိုရောစိတ်ပါအငြိမ့်မှုတွေရတာ။ပြီးတော့ပတ္တိတံဘောဇဉ်ဖြစ်နိုင်ရတဲ့ဆဲဆဲမြဲမြဲလည်းပဲအာထုတ်နိုင်မှလည်းပဲပတ္တိတံဘောဇဉ်ဖြစ်သွားတယ်။ဒါကြောင့်သူပတ္တိသည်နှစ်မျိုးရှိပါတယ်။ပတ္တိနှစ်မျိုးကဘာလဲ။ကာယပတ္တိနဲ့စိတ်တပတ္တိ။ပတ္တိဘယ်နှမျိုးရှိပါလဲ။နှစ်မျိုးပါဗျာ။กายปัตติหุติกาကိုယ်၌ဖြစ်သောချမ်းသာခြင်းသည်กายปัตติစိတ်ဓာတ်ปัตติหุติกาစိတ်၌ဖြစ်သောချမ်းသာခြင်းသည်စိတ်ဓာတ်ปัตติကိုယ်ရဲ့ချမ်းသာမှုစိတ်ရဲ့ချမ်းသာမှုတဲ့ချမ်းသာမှုနှစ်ပါးအင်းငင်းမှုနှစ်ပါးအင်းငင်းမှုဘယ်နှပါးတော့လဲပါပါကိုယ်အပြင်အင်းငင်းမှုလည်းပဲကိုယ်အပြင်အင်းငင်းမှုကိုရမှလည်းပဲချမ်းသာတဲ့ဒုက္ခကိုခံစားခွင့်ရတာစေအားဖြင့်ချမ်းသာမှုရမှလည်းပဲတမာတိဖြစ်တာကိုအားဖြင့်အင်းငိမ့်မှုကိုမရဘူးဆိုလို့ချင်းဒုက္ခကိုခံစားခွင့်မရဘူးစေအားဖြင့်လည်းပဲချမ်းသာမှုကိုမရဘူးဆိုလို့ချင်းတမာတိတွေမဖြစ်ဘူးစေအားဖြင့်ချမ်းသာမှုမရဘူးဆိုရင်တမာတိဖြစ်မှာလားမဖြစ်ပါဘူးလားဖြစ်ပါဘူးအကြောင်းလို့ကိုရောစိတ်ပါအင်းငိမ့်မှုတွေချမ်းသာမှုတွေဖြစ်မှတမာတိဖြစ်သွားကြပတ္တရကာယောဒုက္ခဝိတိယတိဒုက္ခိနောစိတ်ံသမာတိယတိပတ္တရရဲ့အကျိုးတရားအင်းငိမ့်မှုတရားပြီးကိုဟာပြီးအင်းငိမ့်မှုရတော့ပါဖြစ်ဒီဒုက္ခံချမ်းသာခြင်းကိုဝိတိယတိခံစားခွင့်ရပါပြီကိုဟာပြီးအင်းငိမ့်မှုတရားတဲ့ပုဂ္ဂိုလ်ဒီဒုက္ခချမ်းသာခြင်းတွေကိုခံစားခွင့်ရသွားတယ်စိတ်အားဖြင့်ချမ်းသာမှုရတဲ့ပုဂ္ဂိုလ်များပါဖြစ်တယ်လေဒုက္ခိနောချမ်းသာခြင်းရှိတော်ပုဂ္ဂိုလ်ရဲ့စိတ်ဓာတ်စိတ်ကလေးဟာသမာဓိယတိသမာဓိရလာပါ၏ဉာဏ်အရည်ကြီးသောပုဂ္ဂိုလ်ရဲ့စိတ်တရားတွေဟာစိတ်ဓာတ်တွေဟာသမာဓိဖြစ်တယ်ဉာဏ်မှုကိုရပြီဆိုလို့ချင်းစိတ်လည်းပဲသမာဓိတည်ကြည်မှုတွေရမလားမရပါဘူးလားဒါကြောင့်ဉာဏ်သာခြင်းရှိသောပုဂ္ဂိုလ်ရဲ့စိတ်ဟာသမာဓိရတယ်ဒါကြောင့်စိတ်အပြင်ဉာဏ်သာမှုရမှလည်းသမာဓိဖြစ်တာစိတ်အပြင်ဉာဏ်မှုရမှလည်းဘာဖြစ်မှာလဲလေအဲ့တမာတိရပြီဆိုလို့ရှိရင်အမှန်တရားကိုသိလာမယ်တမာတိရပြီဆိုဘာတရားသိလာမှာလဲတမာဟိတောယထာဘုဒ္ဓံပဒနာတိတမာဟိတောတမာတိရှိသောပုဂ္ဂိုလ်အားယထာဘုဒ္ဓံမဖောင်းမပြန်ဟောတိုင်းမှစွာဝါရှိကိုရှိအတိုင်းပဒနာတိကောင်းသောနေ့တည်ရှိခွင့်ရပါလေတော့ဤချမ်းသာရင်ရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဒီတမာတိရလာတဲ့ကတ္တကြောင့်ဒုတမာတိကိုအခြေခံဝါ၍သမารိတည်ကြည်မှုရလာတဲ့ပုဂ္ဂိုလ်ဒီယထာဘုဒ္ဓအမှန်တွေကိုသိလာတယ်။ဘာတွေကိုသိလာမှာလဲ။အ
အမှန်တည်းသိလာတယ်အရှိတရားကိုအရှိတိုင်းသိလာတယ်မရှိတရားကိုမရှိတိုင်းသိလာတယ်အဲလိုအမှန်ကိုသိလာတော့သူပုဂ္ဂိုလ်ဒီဘာဖြစ်တာလဲနိဗ္ဗာန်ကညီဝင်မှုတည်းရလာတယ်တဲ့ယထာဘုဒ္ဓံသက္ကနန္တနိဗ္ဗာန်တည်းယထာဘုဒ္ဓံမဖောက်မပြန်ဟုတ်တိုင်းမှသာဝါရှိကိုအရှိတိုင်းပဒနာတောကောင်းစွာပြားဖြင့်သိရသောပုဂ္ဂိုလ်သည်နိဗ္ဗာန်တည်းညီဝဲမှုတည်းရလာပါ၏အမှန်ကိုသိလာတော့မှညီဝဲတဲ့ဉာဏ်ပေါ်လာတာအမှန်ကိုသိလာတော့မှဘာဉာဏ်ပေါ်လာမှလဲဒါကြောင့်အမှန်ကိုသိအောင်အားထုတ်ရတယ်ဘာကိုသိအောင်အားထုတ်ရမှာတော့တကယ်တော့ခန္ဓာအရှိကိုဉာဏ်နဲ့သိလိုက်တော့ခန္ဓာမှာအရှိကံတရားကရုပ်နဲ့နာမ်ပဲရှိတယ်ခန္ဓာမှာအရှိကံတရားကဘာနဲ့ဘာရှိတာလဲတော့ယောနဲ့နံကိုတတိချင်းဒီယထာဘုဒ္ဓညာအမှန်ကိုသိသွားတာပဲအဲ့ဒီအမှန်ကိုသိလာဖို့ကအမာတိပြအောင်အားထုတ်ရတာအမှန်ကိုသိလာဖို့ကဘာပြအောင်အားထုတ်ရတာလဲအမှန်ကိုသိအောင်အားထုတ်ရတာဒါကြောင့်တမာတိပြအောင်အားထုတ်တယ်ဆိုတော့စိတ်ကိုတည်ကြည်မှုရအောင်လည်းပဲကြိုးစားရသလားမကြိုးစားရဘူးလားစိတ်ကိုတည်ကြည်မှုရခြင်းပါတယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကလည်းပဲအင်းငြိမ်းမှုရအောင်လည်းပဲကြိုးစားရသလားမကြိုးစားရပါဘူးလားခန္ဓာကိုယ်ရေပူပန်မှုတွေရှိနေမယ်ကြောင်းကြောင်းမှုတွေရှိနေမယ်သုံးရမှုတွေရှိနေမယ်ဆိုဒီခန္ဓာကိုယ်ကအင်းငိမ့်မှုတွေမရဘူးအင်းငိမ့်မှုတွေမရဘူးဆိုဒုက္ခဝေဒီဤတိဘယ်လိုမှမဖြစ်တော့ဒုက္ခဝေဒီဤတိမဖြစ်လို့ရှိရင်စိတ်ကလည်းပဲဒုက္ခိနောစိတ်ံတမာရိယတိလည်းမလာနိုင်တော့ခန္ဓာကိုယ်အင်းငိမ့်မှုရမှဒုက္ခခြံနာကိုကံစားခွင့်ရခြံနာကိုကံစားခွင့်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ကလည်းပဲတမာရိဖြစ်လာတယ်တမာရိဖြစ်လာတော့မှအမှန်ကိုသိလာအမှန်ကိုသိလာတော့မှနိဗ္ဗာန်ဖြစ်လာတယ်ဒါကြောင့်နိဗ္ဗာန်ဓာဉာဏ်ရဖို့အတွက်ကတမာတိပြအောင်ယောဂီတော်စင်သည်ကြိုးစားရသလားမကြိုးစားရပါဘူးလားယထာဘုဒ္ဓံပသနန္ဒာနိဗ္ဗာန်တည်းယထာဘုဒ္ဓံမဘောဝပြဟုတ်တိုင်းမှသာပသနန္ဒာကောင်းစွာသိတော့ပုဂ္ဂိုလ်ဒီနိဗ္ဗာန်တည်းညီဝဲမှုတည်းရပါပေတော့ဤနေခရိတံတော်ညီဝဲလာတော်ဟာညီဝဲဉာဏ်ကိုရသောပုဂ္ဂိုလ်ဒီဝိရိသတိတခြင်းလည်းပဲกินရပါပေတော့ဤနိဗ္ဗာန်ဉာဏ်ဒီရလာပြီဒီယုတ်တရားဉာဏ်တရားတွေကမှညီးဝဲတဲ့သဘောတွေဖြစ်လာပြီဒီပုဂ္ဂိုလ်ဒီဒီယုတ်တရားဉာဏ်တရားတွေကတတ်မှတ်မှုဆိုတဲ့ราကတရားတွေกินတော့မေတဏတရားတွေကွာတော့မေတတိတရားတွေกินပြီဆိုရင်ဒီပုဂ္ဂိုလ်ဒီချမ်းသာတဲ့နေမည်တို့ရောက်ဖို့နီးလာမလားမနီးလာပါဘူးလားအဲကြောင့်နိဗ္ဗာန်တောညီးဝဲတဲ့ဉာဏ်ရတာပုဂ္ဂိုလ်ဒီဝိသတိတခြင်းกินတော့ပါပြီတော့ဤဝိရာဂတခြင်းกินခြင်းမှလည်းပဲဒီမောသတိကောင်းသောမသွေအတူအချင်းလွမြောက်ခွင့်ရပါပြီတတိသာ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 တရားမလို့ကိုအင်းငိမ့်ပါစိတ်ချမ်းသာမှသာသမာဓိရပြီဆိုတဲ့အတိုင်းကိုရောစိတ်ပါအင်းငိမ့်မှုတွေချမ်းသာမှုတွေရသွားပြီဆိုရင်တို့ယောဂီပုဂ္ဂိုလ်ဒီသမာဓိတွေဖြစ်လာမယ်သမာဓိရလာလို့ရှင်အမှန်တရားတွေကိုအကောင်လုံးပင်လည်မြင်လာနိုင်တော့ပြီသမာဓိရလာလို့ရှင်အမှန်တရားတွေအလုံးပင်မြင်သွားမလားမမြင်ပါဘူးလားဆိုကြည့်မယ်ကိုအင်းငိမ့်ပါစိတ်ချမ်းသာမဟာသာသမာဓိရပေတည်ကိုအင်းငိမ့်ပါစိတ်ချမ်းသာမဟာသာသမာဓိရပေတည်သမာဓိရလျင်အမှန်မြင်ကောစေသိပေတည်သမာဓိရလျင်အမှန်မြင်ကောစင်တိပေတိအမှန်သိမြင်ယောဂီရှင်ဉာဏ်စင်ညီဝေတွေ့ရောက်မည်အမှန်သိမြင်ယောဂီရှင်ဉာဏ်စင်ကြီးငွေတွေ့ရမည်ငွေလာလျင်တချင်းပင်ကင်းစင်သွားတော့သည်ငွေလာလျင်တချင်းပင်ကင်းစင်သွားတော့သည်အဲ့ဒါအရှိတရားတွေပါမှာညီးဝဲတဲ့
ဉာဏ်ဒီရအောင်ကြိုးစား၍ပွားများအထုတ်သွားပြီဆိုလို့ချင်းတမ်းမဲ့မှုတွေကင်းကွာသွားမည်အဲ့ဒီတမ်းမဲ့မှုတွေကင်းကွာသွားတော့မှလွမြောက်တဲ့နေမြေလို့ခေါ်ရတဲ့ဝိမုဒ္ဒဖြစ်သောနိဗ္ဗာန်သို့ရောက်သွားမှာဘယ်သို့ရောက်သွားမှာလဲလေနိဗ္ဗာန်ဆိုကြည့်မယ်တချင်းကင်းမှနိဗ္ဗာန်မုတ်ချရောက်ပြီမည်တချင်းကင်းမနိဗ္ဗာန်မုတ်ချရောက်ပြီမြည်ဒါကြောင့်ပတ္တိသံဃောရှင်ဖြစ်ပွားလာအောင်ကိုရောစိတ်ကအင်းကြီးသာထား၍ရှုမှတ်ရသလားမမှတ်ရပါဘူးလားကိုရောစိတ်ကအင်းကြီးသာထား၍ရှုမှတ်သွားပြီဆိုလို့ရှိရင်ပတ္တိသံဃောရှင်ဒီဖြစ်ပွားလာ၍ဧတေတေညီမြသွားတဲ့အတွက်တရားတွေအမြဲဆုံးတက်သွားဖို့ရသွားဖို့ရှိပါတယ်တရားရှိမှမှုအတွက်လည်းပဲမပူပင်ရအောင်ရှိမှမှုတွေအတွက်လည်းပဲပူစရာမလိုကြောင်းကြစရာတွေလည်းမလိုအိမ်အတွက်လည်းပဲမပူနဲ့ကြောင်းမကြနေနဲ့တရားတော်အတွက်လည်းပဲမကြောင်းကြနဲ့ငါတရားအထုတ်တဲ့အတွက်ကြောင့်ဉာဏ်စဉ်တရားတော်ဒီဘယ်တော့နိုင်ရပါမလဲလို့ဒီလိုလည်းပဲမပူပန်နေရအောင်မကြောင်းကြနေရအောင်ပူပါနေရဟာသာရတ္တလို့ခေါ်တယ်ပူပါနေရဟာဘာလို့ခေါ်လဲသာရတ္တပူပါနေတယ်ဤငိမ့်တာကတော့ပတ္တတ္တဤငိမ့်တာကဘာလဲလဲအဲကြောင့်ယောဂီတော်စင်ဟာပတ္တတိပတ္တတ္တဖြစ်အောင်အားထုတ်ရကိုရောစိတ်ပါဤငိမ့်စွာထားဤပူပါမှုတည်ကြောင်းကြမှုတည်စိုးရိမ်မှုတည်မထားဘဲနဲ့ရှုပွားဖြစ်သွားရင်ပတ္တိတံဘောစင်ဤဖြစ်သွား၍တရားတွေမြင်သွားဖို့ရှိပါသလားမရှိပါဘူးလားသောကြည့်မယ်ကိုစိတ်နှပြကိုစိတ်နှပြငြိမ့်စွာခါကရှိပါလျင်ကိုစိတ်နှပြငြိမ့်စွာခါကရှိပါလျင်ပတ္တတိဘောဇဉ်အမှန်ပင်ဣန္ဒိဖြစ်၍တရားမြင်ပတ္တိဘောဇဉ်အမှန်ပင်ဣန္ဒိဖြစ်၍တရားမြင်ဝိပဿနာတရားရှုမှတ်ပေါများအထုတ်ကြတဲ့ဝိပဿကယောဂီတို့သည်တက္ကတရားအကြောင်းမျိုးမျိုးတို့မပြည့်စုံမငြိညွတ်ကြတဲ့အတွက်တရားတွေအတွေ့မကောင်းပဲတရားတွေလည်းပဲမထူးကြပဲတရားတွေလည်းမတက်ပဲနဲ့ကြာနေတတ်ကြတယ်တရားတရားရှုမှတ်လို့မကောင်းတဲ့ဝိပဿနာဉာဏ်တို့ရောက်နေ၍တရားရှုမှတ်မှုတရားလည်းပဲမကောင်းပဲနဲ့လည်းပဲဖြစ်နေတတ်တယ်ထို့ကံမျိုးမှာယောဂီတရားသင်ရဲ့စိတ်ဓာတ်တွေဟာကြာစင်းပြီးတော့ပြည့်ချင်းများလည်းပဲဖြစ်လာတတ်ကြတယ်ဘာဝနာစိတ်တွေလည်းပဲနှိမ့်ချပြီးတော့လည်းပဲဖြစ်လာတတ်ကြတယ်ငါဒီဒီလောက်ရက်ကြအောင်အထုတ်ပင်အထုတ်တော်ညာလည်းပဲတရားတွေလည်းမတွေ့တရားတွေလည်းမတက်တရားတွေလည်းမထူးကြပဲဖြစ်နေခြင်းဟာယခုဘဝတရားမရတတ်တဲ့ပုဂ္ဂိုလ်ဖြစ်ပေလိမ့်မယ်စသည်ဖြင့်ကြံစီ၍စိတ်ဓာတ်တွေလည်းပဲကြဆင်းပြီးတော့ပြင်းကြီးတဲ့သဘောတွေဖြစ်လာတတ်သလားမဖြစ်လာတတ်ပါဘူးလားစိတ်ဓာတ်တွေကြဆင်းပြီးတော့ဘာဝနာစိတ်တွေနှိပ်ကြပြီးတော့ပြင်းကြီးလာတတ်တယ်ထို့ကဲ့သို့စိတ်ဓာတ်တွေကြဆင်းပြီးတော့ပြင်းကြီးလာတဲ့အခါမှာထိုပြင်းကြီးနေတဲ့စိတ်သောဘာဝနာစိတ်တွေနှိပ်ကြနေတဲ့စိတ်တွေကိုကြောင်းကြဆိုင်မှုဝိရိယတန်ဖိုးစဉ်နှစ်သက်အားရမှုပိဋိတန်ဖိုးစဉ်တရားတော်တွေကိုစီစဉ်၍အမှန်တိမှုဓမ္မဝိဇ္ဇာတန်ဖိုးစဉ်ဤဘောဇဉ်သုံးပါးတွေကိုရှုပွား၍တက်ကြွလောင်ဘာဝနာစိတ်တွေရှင်းလန်းလောင်ပြုပြင်ပြီးတော့အားထုတ်သွားကြရတယ်ဤဘောဇဉ်သုံးပါးကိုရှုမှတ်ပွားများသွားကြမယ်ဆိုလို့ရှိရင်စိတ်ဓာတ်တွေပြန်လာပြန်လည်ပြီးတော့တက်ကြွလာဖို့ရှင်လန်းလာဖို့ရှိနိုင်ပါသလားမရှိလာနိုင်ပါဘူးလားကုသိုလ်ကြည့်မယ်ဘာဝနာစိတ်လျော့နှိပ်တော်ကကုသိုလ်ကြည့်မယ်ဘာဝနာစိတ်လျော့နှိပ်တော်ကဝိရိယပီတိဓမ္မဝီဘာဤဘောဇင်သာဘာဝနာစိတ်လျော့နှိပ်တော်ကဝိရိယပီတိဓမ္မဝီဘာဤဘောဇင်သာဒါကြောင့်စိတ်ဓာတ်တွေ
จาสินดีဆိုလို့ရှိရင်ဆောက်ရှောက်မှုတွေအများကြီးဖြစ်တတ်စိတ်ဓာတ်တွေကြာစင်ပြီးတော့ပြင်းကြီးနေလို့ရှိရင်လောကဓမ္မနှစ်ဌာနလုံးတို့၌ဆောက်ရောက်ကြောင်းတာလင်းဖြစ်တော့တယ်ဤတိဆရာတို့ကလည်းပဲပါပြောထားလေအလတတကုတော်သိပ္ပံအသိပ္ပတကုတော်တဏံအဒနတကုတော်မိတ္တံအမိတ္တတကုတော်ဒုက္ခံအတုကတာကုတော်ပုံညာအပုံညာတကုတော်ဝရံနိတိစရာရေစကားအလတတပြင်းနေတဲ့ပုဂ္ဂိုလ်ကုတော်သိပ္ပံအတ္တဘယ်မှာရနိုင်ပါမလဲပြင်းနေတဲ့ပုဂ္ဂိုလ်တွေဟာအတ္တပညာတွေကိုရနိုင်မှာလားမရနိုင်ပါဘူးလားအသိပ္ပတာအတ္တဉာဏ်လုံးဝမရှိတဲ့ပုဂ္ဂိုလ်ကုတော်တဏ္ဍာစိဝဥစ္စာတွေဘယ်လိုနည်းနဲ့မှမရနိုင်ပေအတ္တဉာဏ်မရှိဘူးဆိုလို့ရှိရင်စိဝဥစ္စာလည်းရှိဖို့ရရှိဖို့မလွယ်တော့ဘူးအတ္တနာတစိဝဥစ္စာမရှိတဲ့ပုဂ္ဂိုလ်ကုတော်မိတ္တံမေကောင်းစေကောင်းတွေလည်းဘယ်လိုနည်းနဲ့မှမရနိုင်တော့ဘူးအမိတ္တတာမေကောင်းစေကောင်းမရှိတဲ့ပုဂ္ဂိုလ်ကုတော်ဒုက္ခချမ်းသာမှုဒုက္ခဘယ်မှရနိုင်ပါမလဲမေကောင်းစေကောင်းမရှိဘူးဆိုလို့ရှိရင်ကိုယ်ချမ်းသာမှုဒုက္ခစိတ်ချမ်းသာမှုဒုက္ခတွေကိုပြည့်စုံနိုင်မှာလားမပြည့်စုံနိုင်ပါဘူးလားပြည့်စုံနိုင်ပါဘူးအတုကတံကိုချမ်းသာစိတ်ချမ်းသာမှုတွေလုံးဝမရတဲ့ပုဂ္ဂိုလ်ဟာကုသိုလ်ပညာကုသိုလ်ကောင်းမှုတွေဘယ်လိုလုပ်ပြီးတော့ပြုနိုင်ပါမလဲကိုချမ်းသာမှုမှမရစိတ်ချမ်းသာမှုမရတဲ့ထိုထိုပုဂ္ဂိုလ်တွေကကုသိုလ်ကောင်းမှုတွေကိုလုပ်ဖွင့်ကိုပြုဖွင့်ကိုရမှာလားမရနိုင်ပါဘူးလားမရနိုင်ပါဘူးအပေါညာတာကုသိုလ်ကောင်းမှုတွေလုံးဝမရှိတဲ့ပုဂ္ဂိုလ်ဟာကုသိုလ်ဝရံနဲ့နိဗ္ဗာန်ချမ်းသာဆိုတာဘယ်လိုနည်းနဲ့မှရနိုင်ပါမလဲကုသိုလ်ကောင်းမှုမရှိဘူးဆိုနိဗ္ဗာန်ချမ်းသာကိုရဖို့ရှိမှလားမရှိပါဘူးလားရှိပါဘူး။အဲရကြည်စီတော်ချင်းဆရာတော်ဗျာကြီးကပြည့်သူမတတ်ပညာဘယ်မှာရနိုင်ပါအနည်းအတတ်ပညာမရှိပါဘယ်မှာဥစ္စာရအနည်းပစ္စည်းဥစ္စာမရှိပါဘယ်မှာမိကောင်းရအနည်းမိကောင်းဆွေညာမရှိပါဘယ်မှာချမ်းသာရအနည်းကိုယ်စိတ်နဲ့ပြန်မချမ်းသာဘယ်မှာကောင်းမှုပြုအနည်းကမ္မပောင်ညာမရှိပါဗမနိဗ္ဗာန်ရနည်းလို့ကျေးဇူးတော်ရင်ဆရာတော်ဗျာကြီးကနှိပ်ကြားထားတယ်။ဒါကြောင့်မို့လို့နိဗ္ဗာန်ချမ်းသာကိုရနိုင်တဲ့ဘဝရနိုင်တဲ့နိဗ္ဗာန်ချမ်းသာကိုရနိုင်တဲ့အချိန်ကာလမျိုးဖြစ်ပါလျက်နဲ့စိတ်ဓာတ်တွေကျစင်ပြီးတော့ပြင်းနေမယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုမရဘဲနဲ့နိဗ္ဗာန်နဲ့လွဲသွားတတ်တယ်လားမလွဲတတ်သော်ဘူးလားလွဲသွားကြပါလားစိတ်ဓာတ်တွေကျစင်ပြီးတော့အပြင်းဘက်ကိုအထူများနေအပြင်းဘက်ကသာလေဖက်နေလို့ရှိရင်နိဗ္ဗာန်မရပဲနိဗ္ဗာန်နဲ့အလွယ်ကြီးလွယ်သွားတတ်တယ်။ဒါကြောင့်မို့လို့ပြင်းချင်းတွေကိုပယ်ပြောင်းနိုင်အောင်ဝိရိယသံဘောစီနေဖြစ်ပေါ်အောင်ကြိုးစားပြီးတော့ပွားရတယ်လားမပွားရပါဘူးလား။အဲ့တော့ဝိရိယသံဘောစီနေဖြစ်ပွားပွားရတယ်ကိုလည်းပဲနှလုံးသွင်းရပါမယ်။ဝိရိယသံဘောစီနေဖြစ်ပေါ်အောင်အာထုတ်ရမယ်ဆိုဝိရိယသံဘောစီဖြစ်ပွားရကိုလည်းပဲနှလုံးသွင်းရမယ်။ဘယ်လိုနှလုံးသွင်းရမလဲ။တရားရှိနေတဲ့ဥယောဂီသူတော်ကောင်သင်မပြင်းနဲ့သင်မပြင်းနဲ့တင်ပြင်းနေလို့ရှင်တင်ရအလုံးတရားရခဲ့တဲ့လူဖြစ်ကိုလည်းရထားခြင်းအလုံးရခဲ့တဲ့လူဘဝနဲ့လည်းပဲတင်တရားသက်ရှင်နေရခြင်းအလုံးရခဲ့တဲ့အပေရကံပိတ်ကြောင်ဖြစ်တဲ့တတိပဒံသာသောတရားတရားတွေကိုလည်းဥပဒနာတရားတွေကိုလည်းပဲနာကျနေရခြင်းအလုံးကြောင့်ရခဲ့တဲ့ဘုရားရှင်ကိုရမကြီးရဲ့သာသနာတော်ကြီးနဲ့လည်းကြောင့်ရခြင်းတည်ဟုသောမဘောနိဗ္ဗာန်ကိုရဖို့အတွက်အခွင့်ကောင်းတွေကတင့်အတွက်အကျိုးမရှိဘဲနဲ့အချင်းဤအလကားဖြစ်သွားတော့မယ်လို့တဲ့အမတော်ပဲနဲ့နေလို့ရှိရင်ဖြင့်မချမ်းသာဘူးချမ်းသာနိဗ္ဗာန်ချမ်းသာကိုမရပဲနဲ့ပုထုဇဉ်ဘဝနဲ့တည်သွားမယ်ဆိုလို့ရှိရင်ဖြင့်အပင်ငရဲ့ကြနဲ့ကြသွားနိုင်ပြီတည်းလို့ကိုယ့်ကိုယ်ကိုဤကဲ့သို့ဝိရိယသံဘောစီနေဖြစ်ပေါ်ရာဒီကိုသတိပြုပြီးတော့နှလုံးသွင်းရပါသလားမသွင်းရပါဘူးလားသွင်းရပါတယ်ခင်ဗျာတဲ့အမတော်ပဲနေလို့ရှိရင်မဲ့ဘောနိဗ္ဗာန်ကိုမရပဲနဲ့ပုထုဇဉ်ဘဝနဲ့တည်သွားခဲ့တော့အပင်ငရဲ့ကြသွားနိုင်တယ်အခွင့်ကောင်းတွေရှိပါလေနဲ့အဲ့ဒီအခွင့်ကောင်းတွေကတင့်အတွက်အလကားဖြစ်သွားလို့ရှိရင်နေရာမကျပေဘူးလို့မိမိကိုယ်ကမိမိစိတ်ဓာတ်တွေကိုပြန်လည်ပြီးတော့ရှင်လန်းလာဖို့အတွက်နှလုံးသွင်းရမယ်ခဏဟောမဥပိစ္ဆကခဏတိတာဤသောတန်တိနိရိယာမိသမပိတာတဲ့ခဏအခွင့်ကောင်းကာကောင်းတွေကိုဟောတော်မိတင်ခြေသားတို့ဒီမဥပိစ္ဆကမကြော်လွန်သွားကြပါစေတင်ခိတိသမဏဘာဝိခဏတိတာဒီဖြစ်ရသောတန်ဒီဆိုရင်ကုဆွေးပြီးတော့နေရပါပြီကောင်တော်ဤဟောတရာကောင်ဆင်းရဲဒုက္ခငရဲမှာခံရမှာမျက်ဤကြည့်ငဲကြ၍ဝိပဿနာတရားတွေအမတော်ကဲ့မိဒီမှာမာလီစတကားလို့နောင်တပူပန်မှုတွေမဖြစ်ရအောင်ယခုလိုအကြောင်းလေးပြဆောင်ရဲအကြောင်းလေးပြဆောင်ရဲအခွင့်ကောင်းတွေကြောင်နေတဲ့အခိုက်မှာကြိုးစားပြီးတော့ပေါများအထုတ်သိမ့်ပေတယ်ရဲ့လို့နှလုံးသွင်းပြီးတော့ဝိရိယသံဃောတင်ဒီဖြစ်ပေါ်အောင်အာထုတ်ဖို့လိုအပ်တယ်အာထုတ်ဖို့လိုအပ်သလားမလိုအပ်ပါဘူးလားလိုအပ်ပါတယ်ဆိုကြည့်လိုက်အကြောင်းလေးပြန်အကြောင်းလေးပြန်
ဆောင်ခိုင်းမှာဝိရပြောင်းရှိပါလိမ့်အကြောင်းလေးပြဆောင်ခိုင်းမှာဝိရပြောင်းရှိပါလိမ့်တရားရှိနေတော့ဟိုယောဂီတရကောင်တင့်မတရားသူတွေကိုတရားမြတ်တွေကိုတရားသူတရားမြတ်တွေကိုရဖို့အတွက်မြတ်စွာဘုရားကြီးကိုရာမြတ်ကြီးရဲ့သာသနာတော်ကြီးနဲ့တွေ့ကြုံနေရခြင်းသာသနာတော်ကရာရနိုင်လည်းပဲတင်းနေတိုင်းခွင့်နေရနေခြင်းတင့်မှာအယူကားအယူမှလို့ခေါ်ရတဲ့တမာရတိယူမှနေလည်းတင့်မှာရှိနေခြင်းတင့်မှာမျက်တိနာနာလျာကိုစေလို့ခေါ်ရတဲ့အကြည်အား၆ပါးလည်းပဲတင့်မှာပြည့်စုံနေခြင်းကြည့်ဟူသောအခွင့်ကောင်း၄ပါးလည်းတင်ရရှိထားတယ်အခွင့်ကောင်းအခါကောင်းကြီးလေးပါသင်ရရှိထားပါလေနဲ့သင်အပြင်းတွေဖက်ပြီးတော့အာမတုပဲနဲ့နေလို့ရှိရင်ဖြင့်မေတ္တရာဘုရားမချမ်းသာဘုရားနာနိဗ္ဗာန်ချမ်းသာတွေနဲ့လွဲပြီးတော့သံဃာတဲမှာသင်ရဲ့နေငရဲ့မစုံးမဲ့ရှိပေလိမ့်မယ်လို့မိမိကိုမိမိစိတ်ဓာတ်တွေကိုမြင့်တင်အားပေးပြီးတကားလားဝိရိယသံဘောဇဉ်တွေဖြစ်သွားအောင်လည်းပဲကြိုးစားပြီးတော့အားထုတ်သွားရပေမည်အဲလိုဝိရိယသံဘောဇဉ်ဖြစ်ပေါ်အောင်အားထုတ်သွားမယ်ဆိုလို့ရှိရင်လည်းပဲဝိရိယတွေအားကြည့်လာတဲ့အခါမှာတိတိနဲ့တမာတိတိအာပြိလာတမာတိအာပြိလာတဲ့အခါကျတော့ဖြင့်မိမိလိုလားတော့နှစ်တရားတော့တရားတွေမမြန်တွေ့တရားတွေမမြန်တက်၍တရားတို့တရားများကိုရသွားဖို့ရှိပါသလားမရှိပါဘူးလားဆိုကြည့်ပါအခွင့်ကောင်းလေးပြာကြောင်ခိုင်းမှဝိရပြောင်းရှိပါလိမ့်အခွင့်ကောင်းလေးပြာကြောင်ခိုင်းမှวิริยะจิตอ๋อชุบวาลิงวิริยะจิตอ๋อชุบวาลิงอดีตนี่จี้ด้วยวิริยะที่อามะทุกข์แก่ได้ด้วยเจ้าโลกธรรมณฐานะตุไหนปัจจี้ซ้อยกตัวไหนเนี่ยเจ้านี่ก็เลยไปพระโกรธญาติมิกระอันต่อไหนมารณะตริตาก็เจ้าอยู่ภิรฮ้อแก่ดาฤทธิ์ภิบาระณีต่อคาพระจินโกรธญาติซ้อนซาเจ้าว่าถึงยะภิรตังฆาราชินญาติแก่สาจวินสาจันฤทธิ์ကိုลายောက်ฤทธิ์တောင်းကြတယ်တတိလင်နေရာတို့ကိုမြတ်စွာဘုရားကမြည်၍ပြောင်းတော်မူလိုက်တယ်။ဘုရားရှင်ကတော်များပြောင်းတော်မူတဲ့ကြောင့်ဒီရှင်နန္ဒာမမိလျောက်တဲ့အတ္တတရားမြတ်စွာဘုရားကဤကဲ့သို့အမည်ရှိလိုက်တဲ့ चित्त အနန္တာ။ပါရိဗန္တိမြို့ကြီးမှာမာရဏတတိကြီးရဲ့သားဒီဂရေ80လုံးကောင်းအောင်ကောင်းဖြောင်း၍နေရာနေ့တကွာအမင်းအတွက်ခက်လက်ဆွဲပြီးတော့လက်လက်တောင်းခံနေတာကိုကြည့်လိုက်သမ်းပါလို့ဘုရားကိုယ်တော်မြတ်မှဒီရှင်နန္ဒာကိုအမိတ်ရှိသလားမရှိပါဘူးလားအမိတ်ရှိပါရဲ့ဤတိသာသည်ပထမအရွယ်မှာလုံလဝိရိယဖြင့်စီဝါချလို့ရှင်ဟောရိဗန္တိမျိုးကြီး၌ပထမဒန်းစတတိကြီးဖြစ်လာနိုင်တယ်ငါဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒါနာရင်း၌ယဟန်ပြုပြီးတော့အားထုတ်ခဲ့လို့ရှင်ယန္တာတိဖြစ်သွားနိုင်တယ်သူ့ရဲ့ဇနီးကတော့ဖြစ်အနာဂံဖြစ်အောင်ဖြစ်သွားနိုင်တယ်မြေစီမအရွယ်၌လုံးလဝိရိယဖြင့်သီဝဥစ္စာတွေကိုရှာမယ်ဆိုလို့ရှိရင်ဒုတိယဒါသတတိကြီးဖြစ်လာနိုင်တယ်။ငါပြချင်းကိုရောမြတ်ကန္နာရင်း၌ယံပြီပြီးတော့ကျိုးစားဘာများအထုတ်မယ်ဆိုလို့ရှိရင်ဒီအနာဂံပြီပြီးတော့ဇနီးမာတော့ဖြင့်တဂရကံအတိဖြစ်တော်နိုင်ပြီတဲ့။နောက်ဆုံးပစ္စည်းမှရွယ်ကြမှလုံးလဝိရိယဖြင့်ကျိုးစားပြီးတော့သီဝရှာမယ်ဆိုလို့ရှိရင်လည်းပဲတတိယဒါသတတိကြီးဖြစ်သွားနိုင်တယ်။ဤတတိသာသည်ငါပြချင်းကိုရောမြတ်ကြီးရဲ့ဒါနာတော်ကြီး၌ယံပြု၍လုံးလဝိရိယဖြင့်ကျိုးစားဘာများအထုတ်သွားရင်တော့တဂရကံပြီးတော့သူ့ရဲ့ဇနီးမာတော့ဖြင့်သောတာပန်အဋ္ဌကံဖြစ်သွားနိုင်တယ်။ယခုတော့ဖြင့်လောကဓမ္မနတာနာလုံး၌အဆုံးကြောင့်ကြီးဆုံးကြောင့်ကြီးပြည့်စည်ရပေပြီလို့ဘုရားကိုယ်တော်မြတ်မှအမိန့်ရှိလိုက်သလားမရှိလိုက်ပါဘူးလား။အဲ့ဒါဘာကြောင့်လဲလောကဓမ္မနတာနာလုံးဆုံးကြောင့်တာဘာကြောင့်လဲဆိုတော့အပြင်းများလို့ပါ။ဘာများမှလို့ပါလဲ။လောကဓမ္မနတာနာလုံး၌ဝိရိယမရှိတဲ့ပုဂ္ဂိုလ်များအဆုံးကြီးဆုံးကြီးပြည့်စည်သွားတယ်တဲ့အကြောင်းနဲ့မိကြပြီးတော့ဘုရားကိုယ်တော်မြတ်ဤတေသနာတော်ဆက်ဟောကြားတယ်။အသရိတဓမ္မသရိယံအလားတယောဂနိဒနံတင်ဒီသာပါတိကိနာဝါပုရဏာနိအနုတ္ထုနံအရွယ်ရှိတုန်းမှာဓမ္မသရိယတရားတွေကိုမကျင့်မိအရွယ်ရှိတုန်းမှာစီပါဥစ္စာတွေကိုရအောင်မချခဲ့တဲ့အတွက်တာကြောင့်လေးညုံမှတွတ်လိုက်တော့အရှင်ကုန်တော်များသည်ညီကြီးတဲ့သူပြန်ကြ၍ညီကြီးတဲ့မှာလည်းဘယ်သူမှလည်းမသိသိဘူးဆိုလို့ချင်းတို့များသည်ခြားစာဖြည့်ပြီးတော့ပြည့်စည်သွားရသလားမပြည့်စည်ရပါဘူးလားဒါလိုပါပဲအချင်းရှိတုံးမှာအရွယ်ရှိတုံးမှာဓမ္မသရိယတရားတွေကိုမကျင့်လို့ရှိရင်လောကုတ္တဘက်ကလည်းဆုံးရှုံးဓမ္မဘက်ကလည်းဆုံးရှုံးအရွယ်ရှိတုံးမှာသီဝဥစ္စာတွေကိုရအောင်မချဘူးဆိုလို့ရှိရင်လောကဘက်ကဆုံးရှုံးပြီးတော့အဲ့လိုပုဂ္ဂိုလ်တွေကရှေ့ပြအောင်ဖြစ်တော့ချမ်းသာတွေကိုညှိထွန်းအောင်ပြီးတော့ဒါတွေနေကြရအထိုင်ကြရပေးတယ်လို့မြတ်စွာဘုရားမိန့်ကြားတော်မူလိုက်တယ်။ဒ
တကြောင်မူလို့အခွင့်ကောင်းတို့အချိန်ကောင်းတို့အရေးရှိတော့မှဝိရိယတွေစိုက်၍ကြိုးစားရည်တိုက်ရွားများအထုတ်သွားမယ်ဆိုလို့ရှိရင်ဝိရိယသံဖို့ဇင်းနေဖြစ်ပြီးတကံလားတရားတွေအမြန်တွေ့တရားတွေအမြန်တက်သွားဖို့ရှိပါသလားမရှိပါဘူးလားဆိုကြည့်ခွင့်ကောင်းကြုံခိုင်ဝိရိယပိုင်တိုက်ရိုက်ရှိပါလျင်ဝိရိယဘောဇင်အမှန်ပင်ကျင့်ကြံဖြစ်၍တရားမြင်ဝိရိယဘောဇဉ်အမှန်ပင်ကျင့်ကြံဖြစ်၍တရားမြင်ဒီကတည်းကနေရကုက္ကနာအိန္ဒိယညီမြမမဖို့ရာကြောင့်တရားနာ၏ရှားခုမြောက်ပြီတော့အိန္ဒိယညီမြမမဖို့ရာကြောင့်တရားကိုဟောနာကျင့်ရခဲ့ရတဲ့ဒီတို့တရားဒေသနာတော်တိုင်းလိုက်နာจิตောဘောမြတ်တို့နိုင်ကြပြီတကားလမိတော့တရွေလူရှာတောင်းတာအနိတယမြတ်တို့ကပန်စင်ရတော်မေတ္တရာဘုရားနိဗ္ဗာန်တရားတော်မြတ်ကိုလွယ်ကူတော်ခြင်းဖြင့်လင်းမြတ်သာဆက်ရ၍နိဗ္ဗာန်